ထာဝရဘုရားဒီကောင်းမြတ်တော်မူ၍ပြည့်တော်ဆင်ရဲတဲ့အတွက်ကြောင့်ထာဝရဘုရားနာမတော်ကိုရှိဥစွာချီးမွမ်းပါတယ်ဒီနေ့ညတမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့အစပြုနိုင်ဖို့ရန်အတွက်ကျွန်တော်နှုတ်ကတော်မြတ်အနေငယ်ကိုဖတ်ချင်ပါတယ်ကပ္ပဦးကျမ်းခန်းကြီး46ကပ္ပဦးကျမ်းခန်းကြီး46ကျွန်တော်ဘလောက်ကိုဖတ်ပေးခြင်းလဲဆိုရင်အပိုက်ငယ်3နဲ့4ကိုဖတ်ပေးခြင်းပါတယ်ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏သင်ပါ၏ဘုရားသခင်ဖြစ်၏အေဂုတ်တုပြည်သို့သွားရမည့်အခွင့်ကိုမစိုးရိမ်နှင့်ငါသည်ထိုပြည်၌သင်ကိုလူမျိုးကြီးဖြစ်စေမည်အေဂုတ်တုပြည်သို့သင်နှင့်အတူငါသွားမည်တဖန်ငါဆောင်ခဲ့ဦးမည်ယောသပ်သည်မိမိလက်ကိုသင်၏မျက်နှာပေါ်မှာတင်ရလိမ့်မည်ဟုမိန့်တော်မူ၏ဖတ်သွားတဲ့နှုတ်ကတော်ဟာခရစ်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့တော်တော်တရားစကားများဖြစ်တဲ့ကြောင့်နှုတ်ကတော်အဖေရောက်တဲ့မှုဘုရားရှင်ကောင်းချီးပေးပါစေခဏလေးစတော့အနံ့မှုဖြစ်ပါတယ်အဖဘုရားကိုရောကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်တက်တော်ထဲမှာသားတို့အချိန်တိုင်းတက်တာများကိုစက္ကန့်အနှံ့ပါတယ်နှုတ်ကတော်အဖေစကားပြောပါသွန်သင်ပါနှုတ်ကတော်အဖေဒီဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာနှုတ်ကတော်လိလာခြင်းမိကိုရောကိုကိုးကွယ်မဲ့အချိန်တိုင်းကိုစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင့်ဝန်ခံလဲရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလဲခြင်းတိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်ဒီနေ့ကပ္ပဦးကျမ်းခန်းကြီး46အပိုက်ငယ်1ကနေ4ထဲမှာပါတဲ့အမှုရာကိုကျွန်တော်အခြေပြုပြီးတော့မှကျွန်တော်ဘာကောင်းစီနဲ့နှုတ်ကတော်ဝင်ခါဖို့ပြင်ဆင်ထားလဲဆိုရင်စိန်ခေါ်မှုများကြားမှစစ်မှန်သောစိတ်ချမှုဆိုတဲ့အကြောင်းနဲ့ကျွန်တော်တို့နှုတ်ကတော်ကိုအတူတူလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်ကျွန်တော်ခေါင်းစဉ်ကိုပြန်ပြောပြချင်ပါတယ်စိန်ခေါ်မှုများကြားမှစစ်မှန်သောစိတ်ချမှုလို့ခေါင်းစဉ်တက်ပေးချင်ပါတယ်စိန်ခေါ်မှုများကြားမှစစ်မှန်သောစိတ်ချမှုကပ္ပဦးကျမ်းခန်းကြီး46အပိုက်ငယ်1ကနေ4အတွင်းကိုကျွန်တော်ဒီနေ့ဝင်ငါသွားမှာဖြစ်ပါတယ်ဒီသင်ခန်းစာကိုကျွန်တော်ဘာလို့ဝင်ငါပေးခြင်းလဲဆိုလို့ရှိရင်အခုကျွန်တော်တို့ရင်ဆိုင်နေရတဲ့ COVID-19 ကာလလာမယ့်ဇွန်လ15ရက်နေ့ဆိုလို့ရှိရင်နောက်ထပ် home stay နေရမလားမနေရတော့ဘူးလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဝိပုကိုးကွယ်ခြင်းအစီအစဉ်တွေကိုမိမိဝိပုကိုးကွယ်နေတဲ့အစာအုပ်တွေမှာပြန်လဲအစာပြည့်လို့ရမရဆိုတာကိုကျွန်တော်တို့စပြီးသိရတော့မှာဖြစ်ပါတယ်။ပေချာတာတစ်ခုကတော့ဒီ COVID-19 ကိစ္စမဖြစ်ခင်ကမ္ဘာကြီးရဲ့အခြေအနေနဲ့ဖြစ်ပျက်ပြီးတဲ့နောက်ပိုင်းမှာကမ္ဘာကြီးရဲ့အခြေအနေကပြောင်းလဲမှုတွေရှိလာတာဖြစ်ပါတယ်။ဆိုတော့ဒီပြောင်းလဲမှုတွေကဘာတွေကိုထွက်ပေါ်လာစေလဲဆိုရင်အသစ်သောစိန်ခေါ်မှုတွေကိုကျွန်တော်တို့ထွက်ပေါ်လာစေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ဝင်ရမယ့်အကြောင်းကလည်းယာကုပ်ရဲ့အသက်တာနှစ်ပေါင်းများစွာသူကျင်လည်လာတဲ့ခါနန်ပြည်ကိုသူစွန့်ခွာပြီးတော့အစာခေါင်းပါရကာလမှာအခုလိုတိုင်းပြည်ကိုသူအခြေချနေထိုင်မှုရွှေ့ပြောင်းတဲ့အခါမှာသူ့အတွက်လည်းသူ့ရဲ့အနာဂတ်သူ့ရဲ့မနှက်ဖြန်မှာဘာတွေဖြစ်နေလဲဆိုရင်အသစ်သောစိန်ခေါ်မှုတွေနဲ့သူပြည့်နေတာဖြစ်ပါတယ်။ဒါကျွန်တော်တို့လည်းဒီကနေစဉ်းစားစရာပေါ့။ဘာစဉ်းစားဖို့လိုလဲဆိုရင်မကြခင်ကျွန်တော်တို့စိန်ခေါ်မှုအသစ်တွေနဲ့ရင်ဆိုင်ရတော့မယ်။ပေးချတာကတော့အရင်ကတော့မတူတော့တာပေးချတယ်။အရင်နဲ့မတူတော့ဘူးကျွန်တော်တို့ဒီပြန်ကြည့်မယ်ဆိုရင်ဘာတွေကျွန်တော်တို့တွေ့နိုင်လဲဒီ COVID-19 အလွန်ကာလမှာ
look I never did a young and moody. The two say only big thing doare. General Papu Samara say young, don't you mat the young. Big that chinny. I'm a little maker than I, she lare. Now Jama in a better sing home at the day. And you know, Allah, say you lay up. Now can't see much up in a check and wallow me out. The detail. Now, see why in a better sing home. So I original post who like it, Papa beaching up. Person Subu accounts on check, person do my chibu macambu. DJ Ma to now person chin, show the child. DJ Ma the child yard Suda tech. We will let him a kaihana account on we got 3 gun attain, you over 3 gun chimney, Stu gun attain a Stu gun chimney. Don't you know about it? We will let him a kaihana do that. Say child so. Don't we to now machine the chingala. Now, Sazia doing the child don't sound busy the women so yen. Within the law, within the law, within the law, Baja within the Baja within the Baja within the Lelu. May only attach and be will count a change apart. Don't you know about it? Kabai, see why you were pip. Meet down to the zoo jeans in never that see why you were pip. A yen love G. Don't hang on means Suyaga, the Jangala of the chain. Allah, a chicken Ludan Sarigu. Sapa Gumbi, Masake. I could do the ajing, we cheat at lead down. Rotamatare, Allah, a chicken Ludan Sarigu, top and maple. The men up by ma. Nangano, a chicken about your life swing, and near look people on the chin I know. The Kovicala Yabla Jam Lematido, a chicken Ludan Sarigu, Nangano, Suyan in a town you top and neck. Galaga, DJ now so pick option I. So, Gotcha Valley, Sawini ye. A you know, hold up. Pinya ye. We only be a women looking at happy. A tatan be a ledan be a mularan. People are about it, chill out. Champion Quinn and I might remark who settled with Yala, Johnny Piapay. General Tolle, the truth, since I know, the lady who jumped in Namala, Jam Tamala. That is a lot about it, sing home. When you are to sing Homushia, they know it. I think only a whip you go and change Pongsan. But look at one of the double. I think on Marty on your choppy aqua, Tayama, you see Gandhi Tobla Mala, Dalajam of your double. I think on a whip you go and never the look that he, I mean, Yakwa Jobido, a charm unit, a child like me that I look at it, but when she got Quimby Matu, Dalajam. Yes, I in Layana in a sing Homu at the pit. Nabrama, evenly seasoning. Look by a Habama city evenly with Harari. See young Sipi Ganima topic evenly with Harari. General wait at an look for it, we evenly look for it. Allah. General Kunitayan moving at a chance of Nurima, Payabi, evenly with Name Muyari. A Jinlu. General, no man Tazu, pitch him up, Chito. Gotchinavale. Saint Homuriga, Pilla Chalet Tile. General and Nagama, General Go, sometimes maybe Pipa. The job. ကျွန်တော်ခေါင်းစဉ်တက်ထားတယ်စင်ခေါ်မှုညာကြားမှစစ်မှန်တဲ့စိတ်ချမှုကျွန်တော်တို့ကိုဟလာစောင့်ကြုံနေတဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နိုင်တဲ့တစ်ခုတည်းသောအရာကတော့ဖျားပေးတဲ့ဖျားသခင်နဲ့တည်ဆောက်မှသာရနိုင်တဲ့စစ်မှန်သိချတဲ့စိတ်ချရတဲ့စစ်မှန်သောစိတ်ချမှုပဲဖြစ်ပါတယ်ဒီအကြောင်းကိုကျွန်တော်ယာကုပ်ရဲ့အသက်တာကနေကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်အဲ့ဒါကိုချိအောင်ကျွန်တော်ခေါင်းစဉ်တော့တက်ထားပြီးစိန်ခေါ်မှုများကြားမှာနံပါတ်1ကိုကျွန်တော်တက်ပေးချင်တယ်စိန်ခေါ်မှုများသည်အပြောင်းအလဲများကြားမှထွက်ပေါ်လာပြီစိန်ခေါ်မှုများသည်အပြောင်းအလဲများကြားမှထွက်ပေါ်လာပြီကျမ်းစာလေးကျွန်တော်ဖော်ပြပေးချင်ပါတယ်ကပ္ပဦးကျမ်းအခန်းကြီး40နဲ့ခွန်
ကပောက်ချခန်းကြီး40ခွန်အပိုက်ငယ်9တစ်ချက်လောက်ကြည့်ရကပောက်40ခွန်9ကျွန်တော်ဒီအဲ့ဒါအာဂတုဖြစ်၍လွန်သောအသက်ဒီအနှစ်130ရှိပါပြီကျွန်တော်အသက်ရှင်သောနှစ်ပေါင်းနှင်း၍စိုးပါ၏အဲ့ဒါအာဂတုဖြစ်သောဘိုးဘေးတို့၏အသက်တန်းကိုမမိပါဟုရှောက်ဆိုပြီးနေဟုတ်ပြီဒါပါလဲဆိုရင်အကုတ်တုတိုင်းပြည်မှာအစာခေါင်းပါခြင်းဖြစ်တဲ့ဒုတိယနှစ်နောက်ပိုင်းပေါ့ရာကောင်းနဲ့သူ့ရဲ့မိသားစုဝင်80လောက်ခါနန်ပြည်ကနေအကုတ်တုတိုင်းပြည်ကိုသူတို့ရွှေ့ပြောင်းခဲ့တာဖြစ်ပါတယ်ယောသရဲ့ခေါ်ဆောင်မှုနဲ့အဲ့လိုရောက်တဲ့အခါမှာသူဖာရောဘင်းကိုဝင်တွေ့တဲ့အခါမှာယာကုပ်ပြောတဲ့စကားအဲ့တော့ယာကုပ်ကပြောလေသူ့အသက်ဟာ130ရှိပြီအဲ့တော့ကျွန်တော်ဒီမှာရေးပြမယ်အဲ့ဒီအချိန်မှာယာကုပ်ရဲ့အသက်ဟာ130တကယ်တော့ခါနန်ပြည်ဆိုတာယာကုပ်ရဲ့ဇာတိချက်ကျွေမြေဖြစ်တယ်သူဒီခါနန်ပြည်မှာမွေးဖွားတဲ့ခါနန်ပြည်မှာကြီးပြင်းခဲ့တဲ့လူတစ်ယောက်ဖြစ်ဟုတ်ပြီနောက်တစ်ချက်ကျွန်တော်ပေးချင်တယ်ကပောက်31 41ကပောက်31 41ဆက်လောက်ကြည့်ရထို့သို့ကျွန်ုပ်ဒီအနှစ်20ပတ်လုံးတင်းရင်အိမ်နိုင်နေ၍တင်းရင်သားသမီး2ယောက်အတွက်ကြောင့်14နှစ်တိုးစိတ်တို့အတွက်ကြောင့်6နှစ်အစီခံရပြီတို့ရတွင်တင်းဒီကျွန်ုပ်အခကို10ချိန်လဲပြီတခါဒါဆိုရင်စုပေါင်းဘယ်လောက်လဲ20ဒါကဦးလေးဖြစ်တဲ့ရှုရိလူလာဘန်ရဲ့အိမ်မှာတနည်းအားဖြင့်တိုင်းတစ်ပါးမှာယာကုပ်သွားရောက်နေထိုင်ခဲ့တဲ့ကာလက20ဖြစ်ပါတယ်ဒါကြောင့်သူ့ရဲ့စုပေါင်းအသက်130ထဲကနေနိုင်ငံခြားမှာသူသွားနေတဲ့20ကိုနှုတ်လိုက်မယ်ဆိုရင်ယာကုပ်ရဲ့အသက်တာကဘယ်လောက်ရှိလဲဆိုရင်ခါနန်ပြည်မှာနေထိုင်ခဲ့တဲ့ကာလကနှစ်ပေါင်း130ဖြစ်ပါတယ်စဉ်းစားကြည့်နော်လူဆိုတာအပြောင်းအလဲကိုမလိုလားတဲ့တရားလို့ပြောရင်မှန်ပါပါအသားကျနေတဲ့ဘဝကိုလူတိုင်းသဘောကျတည်ငြိမ်တဲ့မိသားစုတည်ငြိမ်တဲ့အပိုင်းဝိုင်းကိုနဲ့အကျွမ်းတဝင်ဖြစ်ပြီးသားရက်ွက်လားဟလာတိုက်ခန်းလားကိုနဲ့အကျွမ်းတဝင်ရှိပြီးသားပတ်ဝန်းကျင်လူမှုအတိုင်းဝိုင်းကျွန်တော်ညှနိုးပါတယ်။ဘာလို့နေရာဒေသအစ်စ်တစ်ခုကျွန်တော်သွားမယ်ဆိုရင်လူအစ်စ်တွေနဲ့ပေါင်းရတော့မယ်။ဟလာဒေသအစ်စ်မှာကိုနဲ့အဝင်ခွင့်ကြမဖြစ်တဲ့လူမှုအတိုင်းဝိုင်းအစ်စ်နဲ့အဝင်ခွင့်ကြပြအောင်အချိန်တစ်ခုယူရအောင်မှာဖြစ်တယ်။ဒါလူတော်များများကအပြောင်းအလဲလုပ်ဖို့ရန်တွန့်ဆုတ်တယ်လို့အပြောင်းအလဲကိုရှောင်ရှားခြင်းတဲ့လူတွေမနစ်သက်တဲ့လူတွေမြောက်များစွာရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ဆိုတော့အခုယာကုပ်အကြောင်းကျွန်တော်ပြန်ပြောမယ်နှစ်ပေါင်း130နီးပါးလောက်130ဆိုတစ်ဆက်ထဲတော့မဟုတ်ဘူးဓမ္မပညာရှင်တွေအဆိုရတော့ယာကုပ်အိမ်ကနေထွက်ပြေးတဲ့အချိန်က89နှစ်လောက်အရွယ်လို့ပြောတယ်89နှစ်မှာမိတ်ဆွေ20ပေါင်းကြည့်ပေါ့89မှာ20ပေါင်းလိုက်ဟလာ90လောက်မှသူခါနန်ပြီးပြန်ရောက်တယ်အဲ့ဒီကနေသူနေလိုက်တာအသက်130ဆိုတော့နှစ်ပေါင်း130နီးပါးလောက်အစာဟာရခေါင်းပါခြင်းဆိုတဲ့အကြောင်းတရားကြောင့်မဖြစ်တဲ့နည်းနဲ့အကုဒုပီကိုခိတ္တသူတို့သွားတဲ့အချိန်မှာတော့ခိတ္တပုံစံနဲ့သွားပြီမဲ့သူတို့နှစ်ပေါင်းများစွာကြာသွားတော့အကုဒုပီကိုသူတို့သွားဖို့ဖြစ်လာတဲ့အခါမှာနောက်ပိုင်းကျန်းစာရဲ့မှတ်တမ်းရဆိုနှစ်ပေါင်း430လောက်ကြာတော့ဒီကပောက်46လောက်ကနေကျွန်တော်ကြည့်မယ်ဆိုနှစ်ပေါင်း430လောက်သူတို့ကြာခဲ့ဆိုတော့အဲ့လောက်သွားနေဖို့အကုဒုပီကိုသူတို့ထွက်ခွာတဲ့အခါမှာယာကုပ်ရဲ့ဖက်နှက်ကိုကျွန်တော်မိတ်ဆွေကိုစီးစေချင်အသက်ကလည်း130ရှိနေပြီအခုသွားမယ်အကုဒုတိုင်းပြီအဲ့နေရာမှာသူဘယ်လိုခံစားမလဲစဉ်းစားကြည့်ကျွန်တော်အပြောင်းလဲများကြမှာမပြောင်းလဲသောဘုရားသခင်ဆိုတဲ့ခေါင်းစဉ်နဲ့ဒိုင်လအနာဂတိကျမ်းထဲမှာဒိုင်လနဲ့တကယ်ချင်း၃ယောက်အကြောင်းကိုသင်တဲ့အခါမှာကျွန်တော်ဖော်ပြခဲ့ဘူးပါတယ်။တော့ဖော်ပြခဲ့ဘူးလေ။အခုယာကုပ်လည်းဒီတိုင်းပဲယာကုပ်လည်းနိုင်ငံပြောင်းတယ်ဒိုင်လတို့လည်းနိုင်ငံပြောင်းတယ်နိုင်ငံပြောင်းရင်ဘာဖြစ်မလဲ
နေရာဒေသပြောင်းလာတယ်ခါနန်ပီကနေအေဂုတ်တူတိုင်းပြည်နေရာဒေသပြောင်းတယ်ဒါနိုင်ငံပြောင်းတယ်နိုင်ငံပြောင်းသလိုနေရာဒေသလည်းပြောင်းတယ်နေရာဒေသပြောင်းသလိုအောက်ချုပ်မှုပါပြောင်းတယ်ကျွန်တော်မြင်တဲ့ခါနန်ပီမှာအဲ့ဒီချိန်တုန်းကဘယင်စနစ်တွေမထွန်းကားဘဲနဲ့ဒေသန္တရအာဏာပိုင်တွေပဲရှိတယ်သူတလူငါတမင်းလို့ပြောရမှာပေါ့ဒေသလိုက်ဒါပေမဲ့အေဂုတ်တူတိုင်းပြည်မှာတော့ယဉ်ကျေးမှုထွန်းကားပြီးတော့မှသူ့ချီသူ့နန်းသူ့ကျငန်းနဲ့အခြေကျနေဘယင်စနစ်ထွန်းကားနေပြီဗျခါနန်ပီမှာပြည်ပြင်းတဲ့ဘယင်စနစ်မရှိသေးဘူးအဲ့ချိန်မှာနောက်အတိုင်းဝိုင်းပြောင်းသွားပြီခါနန်ပီကလူတွေကဘာလုပ်လဲမွေးမြူရေးလုပ်ငန်းနဲ့အသက်မွေးတယ်သူတို့ဘာလို့တနေရာနဲ့တနေရာသူတို့သွားတဲ့အခါမှာဘယ်လိုခေါ်မလဲတရိษံတွေကိုဟလာထိန်းချောင်းပြီးတော့မှသူတို့သွားလာနေတဲ့အနေအထားသူတို့ရဲ့အဓိကအသက်မွေးဝမ်းကြောင်းလုပ်ငန်းကဘာလုပ်ငန်းလဲဒီယာကုတ်တို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းကဟလာတိုးတွေထိမ့်မယ်ဟလာနွားတွေဟလာစိတ်တွေမွေးပြီးတော့မှသူတို့စီးပွားရှာတဲ့အနေအထားဖြစ်တယ်မွေးမြူရေးလုပ်ငန်းပေါ့အေဂုတ်တို့တိုင်းပြည်ရောက်တဲ့အခါမှာဒီလူမှုအတိုင်းဝိုင်းအသစ်မှာသူတို့ဘာလုပ်ငန်းနဲ့အသက်မွေးရမလဲဆိုတာသူတို့ကိုယ်တိုင်တွေးလို့မရသေးတဲ့အနေအထားဖြစ်တယ်ဒါကြောင့်အတိုင်းဝိုင်းပြောင်းသွားပြီးနောက်ယဉ်ကျေးမှုပြောင်းသွားပြီးနောက်ဝိစားစီရင်မှုပြောင်းတယ်နေ့စဉ်သုံးဘာသာစကားလို့ခေါ်တဲ့သုံးဆွဲတဲ့ဘာသာစကားခါနန်ပီမှာပြောတဲ့ခါနန်ပီမှာတော့ခါနန်ပီသားတွေနဲ့ခါနန်စကားပြောမယ်သူတို့ကိုယ်ပိုင်စကားကတော့ဖြေပြစကားဖြစ်လိမ့်မယ်ဗျအေဂုတ်တို့တိုင်းပြည်ရောက်တဲ့အခါမှာဘာဖြစ်ဖြစ်ကာလန်ဒီတန်အကန်တနန်ဆိုတဲ့စကားအတိုင်းအေဂုတ်တုစကားနဲ့သူတို့ဆက်သွယ်ပြောဆိုရတော့မယ်နောက်ပြောင်းတာဘာပြောင်းလဲအစားအသောက်ပြောင်းတယ်ကျွန်တော်ပြန်ပြောမယ်နိုင်ငံပြောင်းတယ်နေရာပြောင်းတယ်အုပ်ချုပ်မှုပြောင်းတယ်အတိုင်းဝိုင်းပြောင်းတယ်ယဉ်ကျေးမှုပြောင်းတယ်အဝိစားပြောင်းတယ်ဘာသာစကားပြောင်းတယ်အစားအသောက်ပြောင်းတယ်ချစ်တော်မိတ်ဆွေဒီအပြောင်းလဲမှုတွေထဲမှာယာကုပ်အတွက်ကြီးမားတဲ့စိန်ခေါ်မှုရှိပါတယ်ကျွန်တော်ဘဝမှာကျွန်တော်ပြန်စဉ်းစားကြည့်တယ်အသေးစိတ်တော့ကျွန်တော်မတွက်ဘဲနဲ့အကြမ်းမြင့်ကျွန်တော်ကြည့်တဲ့အခါမှာကျွန်တော်နေရာဒေသပြောင်းရွှေ့နေထိုင်ခဲ့တာ12ကြိမ်လောက်ရှိတယ်12ကြိမ်ဆိုတော့ရန်ကုန်ထဲမှာတော့ကျွန်တော်4နေရာလောက်ပြောင်းနေတာပေါ့ကျွန်တော်မကွေးကနေတနုဖြူကနေပဲခူးကြောက်တိုင်ကန်ပဲခူးကြောက်တိုင်ကနေပဲခူးဘောနတ်ကြီးဖျားကြီးအဲ့ဒီကနေရှမ်းပြည်အရှေ့ပိုင်းမိုင်းယောင်းကနေဖအံကနေပသိမ်ကနေလာရှိုးကနေရန်ကုန်ဖတ်စပါလာပြီးရင်ရန်ကုန်ပဲတကုံမြောက်ပြီးရင်ရန်ကုန်စမ်းချောင်းပြီးရင်အခုရန်ကုန်တကုံပေါ့ကျွန်တော်နေရာတွေပြောင်းလာ12နေရာလောက်ရှိတယ်ဆိုတော့နောက်ဆုံးကျွန်တော်တို့9နှစ်နီးပါးလောက်နေခဲ့တဲ့စမ်းချောင်းကနေဒီတကုံမြို့နယ်ကိုကျွန်တော်ပြောင်းမဲ့အချိန်မှာလွယ်တော့မလွယ်ဘူးနော်တော့ခမအသားချနေပြီအံဝင်ကြဖြစ်နေပြီတိုင်ဝမ်ကြီးထွေဖြစ်နေပြီဒီဘက်ပြောင်းတော့2012မှာပြောင်းလာတဲ့ခါမှာအနည်းနဲ့အများတော့စိန်ခေါ်မှုရှိပါတယ်ဒီနေရာကိုပြောင်းလာပြီးမှရောက်ခါစတပတ်လောက်ကကိုအများနဲ့နေရမယ့်နေရာလို့ကိုခန်းစားချက်မဖြစ်သေးပဲနဲ့အဲ့ဒီလိုပဲခန်းစားရတယ်ဒါပေမဲ့ကြာလာတဲ့ခါမှာအခုတော့ကျွန်တော်တို့9နှစ်10နှစ်ဒီပါလောက်ကြာတဲ့ခါမှာကျွန်တော်တို့အသားပြန်ကြလာဆိုတော့ဒီနေ့ကျွန်တော်ပြောချင်တာပါလေစိန်ခေါ်မှုတွေကအပြောင်းလဲကြားကနေထွက်ပေါ်လာတယ်ကျွန်တော်တို့အိမ်ပြောင်းနေဆိုတာကဗမာပြည်ထဲမှာကိုယ်နိုင်ငံပဲဘယ်ပြည်နယ်ပဲရောက်ဘယ်တိုင်းဒေသကြီးပဲရောက်ဒီနိုင်ငံပဲဒီလူမျိုးပဲသူတို့ကြတော့နိုင်ငံခြားကျွန်တော်အသင်းတော်ကလှုပ်ပေါ်ဆောင်ဘက်တူဖြစ်တဲ့မူဆယ် GBC မှာသင်အုပ်ဆရာအနေနဲ့အစီခံနေတဲ့ဆရာတောင်းလန်အောင်ပြောတဲ့စကားကိုကျွန်တော်မှတ်မိပါတယ်1992အဲ့မတိုင်ခင်မှာသူ10တန်းအောင်တာပေါ့ကျွန်တော်မြင်တယ်သူ1990မှာ10တန်းအောင်တာဖြစ်လိမ့်မယ်90မဟုတ်91ပေါ့အမှသူ10တန်းအောင်ပြီးတော့92မှာသူကချီးပြီးနယ်ဖလန်းမြို့ကရွာလေးတရွာမှာလုတ်အားပေးဆရာသွားလုပ်တယ်ဘယ်တော့လဲကြာလဲတော့ကျွန်တော်မပြောတတ်ဘူးလပိုင်းပေါ့လုတ်အားပေးဆရာလုပ်ရင်းနဲ့သူကဘာစိတ်ကူးရလဲဆိုရင်တစ်ဖက်နိုင်ငံပေါ့ခရီးအများစုရှိတဲ့ဒီအိန္ဒိယနိုင်ငံရဲ့မီဇိုရမ်ပြည်နယ်ပေါ့မီဇိုချင်းတွေရှိတဲ့အိုက်ဇောဘက်ကိုသူအလုပ်သွားလို့သူသွားပါတယ်
သူပြောတဲ့စကားကျွန်တော်မှတ်မိတယ်ဒီနေ့တော့မှကျွန်တော်အတီးပြုတ်ချင်တဲ့အတွက်သူ့ကိုကျွန်တော်ဖုံးဆက်ပြီးခင်ဗျားရဲ့အဖြစ်အပျက်လေးကိုကျွန်တော်တရားဟောချက်ထဲမှာဥပမာအနေနဲ့သုံးမယ်နော်ပေးချောင်းကျွန်တော် confirm ပြန်လုပ်တာပါဆိုသူ့တော့ကျွန်တော်အချက်လက်တွေပြန်မေးသေးတယ်သူကျွန်တော်ဘာပြောပြလဲမြန်မာပြည်နဲ့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဆိုတာကတ်လေးပါမြန်မာပြည်နယ်နမိတ်ကိုကျော်ပြီးအိန္ဒိယနိုင်ငံကမြေကြီးကိုစနင်းတာလေတဲ့ဆရာတောင်းနိုင်အောင်ပြောလဲမလုံးချုံတလို့လို့သိငယ်တလို့လို့စပြီးခံစားရဒါငါရဲ့နိုင်ငံမဟုတ်တော့ဘူးသူများနိုင်ငံဖြစ်သွားပြီအဲ့စိတ်ခံစားချက်မိတ်ဆွေစဉ်းစားကြည့်ပါယာကုပ်မှလည်းရှိမှာပဲခါနန်ဘီကတော့ကျွန်တော်မြင်တယ်မျက်စိမိတ်ပြီးသွားလို့ရတဲ့တိုင်းပြည်ပြအလွတ်ရနေပြီခါနန်ဘီကဒါပေမဲ့အဲ့ကုတ်တို့တိုင်းပြည်ဘလို့ဖြစ်ပြသူများနိုင်ငံကိုဟလာမီခိုဖို့သွားတယ်ဆိုကြတဲ့ကသူတို့မှာအားငယ်တဲ့စိတ်တင်ငယ်တဲ့စိတ်ရှိမှာပဲမျက်စိတင်ငယ်နားတင်ငယ်ဖြစ်မှာပဲနောက်တစ်ခုမှလက်ရှိအစီခံနေတဲ့နောက်တစ်ခု GBC ကဆရာစောသက်နိုင်2001-2002လောက်မှာကျွန်တော်သူအစီခံနေတဲ့ယူရီးယားနိုင်ငံတောင်ပိုင်းပန်ဝမ်းကိုကျွန်တော်ရောက်တယ်သူအစီခံနေတဲ့နေရာပေါ့အဲ့နေရာသွားတဲ့အခါမှာကျွန်တော်ဘန်ကောက်ကနေလန်ဆွမ်လို့နေရာကိုကျွန်တော်ကားရင်စီးရယူရီးယားနိုင်ငံတောင်ပိုင်းပေါ့အဲ့ဒီလန်ဆွမ်မှာဆရာတက်နိုင်ကကျွန်တော်တို့ကိုလာကြိုတယ်ကျွန်တော်တို့ဆရာယူရှိယာတို့ပေါ့ကြိုပြီးကျွန်တော်တို့ဘယ်ဆက်ခေါ်သွားလဲဆိုရင်ပန်ဝမ်းအဲ့မှာလိုင်းကားလေးပြန်စီးရတယ်အဲ့လိုင်းကားလေးစီးတဲ့ခါမှာအဲ့လိုင်းကားလေးပေါ်ကအဖြစ်အပျက်ကိုကျွန်တော်လိုင်းကြနေတယ်ပြောတာလားမရောက်လားအဲ့ဒီအဖြစ်အပျက်လေးကိုကျွန်တော်တတိရတယ်အဲ့ဒီအဖြစ်အပျက်ကဘာလဲဆိုရင်ကျွန်တော်ကားစီးသွားတဲ့အခါမှာကျွန်တော်တို့ကတော့နိုင်ငံကူးလက်မှတ်နဲ့သွားတယ်တရားဝင်လေရင်စီးပြီးတော့မှဘန်ကောက်လေဆိပ်ကနေဝင်နေဆိုတော့ကျွန်တော်ကတော့ခီးသွားဧည့်သည်လိုဖြစ်နေပြီကျွန်တော်ကတော့ ACC ပဲကားပေါ်မှာတိုင်ကုန်ရရင်ထိုင်လိုက်တယ်ဗျ ACC စီးသွားတယ်ဒါပေမဲ့အဲ့နိုင်ငံမှာတရားမဝင်ပေါ့နော်အောက်လမ်းကနေလာပြီးအလုပ်လာလုပ်ပြမြန်မာလေးကြီးကြတော့အဲ့လိုင်းကားစီးတဲ့အခါမှာကားပေါ်မှာအရန်သိငယ်တယ်ဗျကားပေါ်မှာသူတို့အရင်တက်တယ်ထိုင်ခုံလည်းရနေပြီနေရာလည်းရနေပြီဒါပေမဲ့ယူရီးယားလူမျိုးတွေတက်လာရင်သူတို့ခင်ဗျာမျက်နှာလေးငယ်ငယ်လေးနဲ့နေရာဖယ်ပေးတယ်ဗျနောက်ကြည့်တဲ့အခါမှာကျွန်တော်မြန်မာလူမျိုးတွေတော်တော်များများကကြောက်နေတယ်ဗျယူရီးယားလူမျိုးရှိန်နေတယ်အလိုလေးနဲ့တင်ငယ်တာနော်သူများနိုင်ငံမှာအဖမ်းခံမှာကြောက်တာကတစ်မျိုးနောက်ယူရီးယားလူမျိုးတွေနဲ့ဟာလာပြဿနာတစ်ခုခုတက်လာမှာသူတို့အရန်ကြောက်တယ်ဗျအရန်ရှောင်းတယ်အဲ့မှာကျွန်တော်တော်တော်လေးခံစားရနိုင်ငံခြားမှာရောက်နေတဲ့ငါတို့နိုင်ငံသားတွေကသူများနိုင်ငံမှာဘာဖြစ်ဟလာတော်လာလုပ်တဲ့အခါမှာဒန်းတူရည်တူမဖြစ်ပဲနဲ့တင်ငယ်ပါလားဆိုတာခံစားရတယ်အဲ့ဘာကြောင့်လဲဆိုရင်နိုင်ငံပြောင်းတာကိုသူများရဲ့အုပ်ချုပ်မှုအာဏာဆက်အောင်မှာကိုကအလုပ်သွားလုပ်ရတာပြီးတော့တရားဝင်လေရင်နဲ့သွားတာမဟုတ်ဘဲနဲ့အောက်လမ်းကနေခိုးဝင်ပြီးသွားတဲ့အတွက်ကြောင့်လုံခြုံမှုမရှိဘူးဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေယာကုပ်ကိုစီးကြည့်ပါယာကုပ်ဖက်ကိုစီးကြည့်ပါနိုင်ငံခြားမှာမိသားစု90နဲ့သူခီးထွက်သွားတယ်ဗျာတာယောတရှိတယ်ဆိုတဲ့သတင်းကိုကြားပြီးတေးလဲတေးချပြီးယောတပေးလိုက်တဲ့အထောက်အထားတွေအရာဒါပေမဲ့ဘယ်လိုပဲဖြစ်ဗျာသူများနိုင်ငံမှာကျွန်တော်တို့လူကအခန်းထဲမှာအိပ်ပြီးတော့အိမ်ရှိထွက်အိပ်ရင်တော့မှခေါင်းအောင်ပြောင်းရင်တနည်းအားဖြင့်နေရာပြောင်းရင်အိပ်ရပြောင်းတော့လူကအိပ်ပျော်ဖို့ခက်တာဒါတော့ကိုယ်အိမ်ထဲပဲနော်အိမ်ထဲနဲ့အိမ်တင်လေးပြောင်းအိပ်ရင်တော့လူကတခါအိပ်ပျော်ဖို့ခက်အခုကအိမ်ရပြောင်းတာမဟုတ်ဘူးနော်အိမ်ပြောင်းတာမဟုတ်ဘူးနော်နိုင်ငံမှာပြောင်းသွားဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေစိန်ခေါ်မှုများဟာအပြောင်းလဲကထွက်ပေါ်လာတယ်အပြောင်းအလဲဟာလူကြိုက်နေတဲ့အရာဖြစ်တယ်လို့တချို့ကြတော့လေအပြောင်းအလဲကိုစိတ်ဝင်စားတယ်အမေရိကန်နိုင်ငံမှာသမ္မတအိုဘားမားရွေးကောက်ပွဲဝင်တဲ့အခါမှာသူ့ရဲ့အဓိကရွေးကောက်ပွဲမှာပြည်သူလူထုကိုသူမိတ်ဆက်တဲ့စကားလုံးမဲဆွဲတဲ့စကားလုံးပါလေ change သူသမ္မတဖြစ်ရင်အမေရိကန်ပြည်ထောင်စုမှာအပြောင်းအလဲလုပ်ပေးမယ်ပေါ့ကျွန်တော်နိုင်ငံရဲ့လက်ရှိအာဏာရပါတီလွန်ခဲ့တဲ့9နှစ်လောက်ကရွေးကောက်ပွဲမှာမဲဆွဲတဲ့အခါမှာပြောတယ်ပြ
ပြောင်းလဲဖို့အချိန်တန်ဆိုတော့ကျွန်တော်ပြောချင်တာပါလေအစင်မပြေမှုတွေကြားထဲမှာဆိုရင်တော့လူကအပြောင်းလဲကိုတောင်းတတယ်ဒါပေမဲ့အခြေကျတယ်အစင်ပြေတယ်ဆိုရင်တော့လူကအပြောင်းလဲလုပ်ရမှာမနှစ်သက်ဖြစ်နိုင်ရင်ရာခိုင်နှုန်းနဲ့တွေ့မယ်ဆိုတော့လူများစုကတော့အပြောင်းလဲကိုနှစ်သက်မှုနေတယ်သူရာကုတ်ဘာလုပ်ရပြီလဲအခြေအနေရမပြောင်းလို့မရတော့ဒီအပြောင်းလဲနဲ့ပတ်သက်ပြီးကျွန်တော်လေ့လာကြည့်တဲ့အခါမှာအပြောင်းအလဲကပုံစံနှမျိုးရှိတယ်ပထမအပြောင်းလဲကဘယ်လိုခေါ်လဲဆိုရင်စင့်ခဲပြောင်းလဲခြင်းလို့ခေါ်ပါတယ် evolution လို့ခေါ်တယ်စင့်ခဲပြောင်းလဲခြင်းဖြည်းဖြည်းချင်းပြောင်းလဲတာမတိမတာနဲ့ပြောင်းလဲသွားတာစီးပွားရေးသမားတွေကတော့အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင်တီတက်စမ်းသစ်တီထွင်မှုလို့ခေါ်တယ်ဒါစီးပွားရေးစကားပါဥပမာပြောမယ်ဆိုရင်ကျွန်တော်တို့အရင်တော့ကျိုးဖုံးနေရာမှာလက်ကင်ဖုံးတွေဖြည်းဖြည်းချင်းတော့မတိမတာနဲ့သွားနေတာအရင်တော့ကျွန်တော် digital camera တွေနဲ့ဓာတ်ပုံတွေရိုက်တယ်အရင်စိတ်ဝင်စားတယ်အခုနောက်ပိုင်းမှာအိမ်မှာရှိတဲ့အိတ်ကင်မရာတွေတော့မှဘယ်နှရောက်သွားမှမသိတော့ဖုန်းနဲ့ပဲဓာတ်ပုံရိုက်တော့တာအရင်တော့ဆိုရင်ဓာတ်ပုံရိုက်ပြီးရင်ဆိုင်မှာဟလာသွားကူးတယ်ဓာတ်ပုံဆက်ကူးနဲ့အခုနောက်ပိုင်းဓာတ်ပုံကူးတာရှားသွားပြီကျွန်တော်ပြောချင်တာပါလေပြောင်းလာတယ်တော့ပြောင်းလဲနေတာလောကကြီးကတဖြည်းဖြည်းပြောင်းလဲနေတာအရင်တော့ဆိုငွေဆိုတာဘဏ်မှာသွားထုတ်မှာပဲရတယ်ညမစီဝိုင်းဘဏ်မှာကျွန်တော်တိုကင်တွေယူပြီးတော့မှနေတော့ဝက်လောက်စောက်ရတယ်ဗျအခုနောက်ပိုင်းဆိုအဆင်ပြေသွားပြီဖုန်းလေးနဲ့ပဲဟလာဖုန်းနဲ့တွဲလို့ရတယ်နောက်တော့မှကျွန်တော်တို့ဘာလုပ်လို့ရလဲဘဏ်ထဲကပတ်စံကိုကိုယ့်ရဲ့ ATM ကတ်ထဲမှာထည့်ပြီးတော့မှ ATM စက်မှာသွားထုတ်လို့ရတယ်စသည်ဖြင့်ပြောင်းလဲကုန်ပြီဒါကဘာလဲ evolution ဖြစ်ဖြည်းချင်းပြောင်းလဲတာနောက်ထပ်ပြောင်းလဲမှုတစ်ခုကတော့တော်လှန်ပြောင်းလဲခြင်းလို့ခေါ်တယ် revolution တော်လှန်ပြောင်းလဲခြင်းကတော့ဘယ်လိုပုံစံမျိုးလဲအားကြီးကလုံးဝပြောင်းလဲသွားပြီအားလုံးကစာလမီစချက်ချင်းပြောင်းလဲသွားတာဆိုတော့ကျွန်တော်ပြောချင်တာပါလေတချို့ပြောင်းလဲခြင်းကတော်လှန်ပြောင်းလဲခြင်းအခုကျွန်တော်မြင်တယ် COVID-19 ကလည်းတော်လှန်ပြောင်းလဲခြင်းပုံစံမျိုးဗျမတူတော့ဘူးလေရုံးမတက်ရတော့ဘူးအိမ်ကနေအလုပ်လုပ်တာပေါ်လာတယ်ကားစီးရင်လည်းအခုပြေးစုံမှာတင်ထားတယ်နော်ကားတော့မှအလဲမှာပလတ်စတစ်တွေချထားတယ်ဟလာဟိုဘယ်လိုခေါ်မလဲလက်ဖက်ဆိုင်ကလုပ်တဲ့ပုံစံမျိုးလေးတွေလူတယောက်နဲ့တယောက်ကြားမှာအကာအရံလေးတွေလုပ်တယ်ဒါပေမဲ့ဒီတဖြည်းဖြည်းပြောင်းလာတာကိုကျွန်တော်ပြောချင်တယ်အိမ်တော့ဆိုရင် store ဆိုင်တွေခစ်စားတယ် shopping mall တွေခစ်စားတယ်အခုနောက်ပိုင်းမှာဘာဖြစ်လာပြီလဲ online ကနေပစ္စည်းမှာတဲ့ system ပေါ်လာတော့လူတွေကဝန်ထမ်းတွေ short ချတယ် delivery တွေပေါ်လာတယ်ဒါကဘာဖြစ်လဲပြောင်းလဲနေတာဒါကြောင့်ကျွန်တော်ပေါ်ပြချင်တာအခုကျွန်တော်ရင်ဆိုင်ရတဲ့ပြောင်းလဲမှုကတော်လန်ပြောင်းလဲခြင်းဆိုတဲ့ပုံစံရုပ်တက်ကြီးပြောင်းလဲသွားတာနော်ကဘာကြီးကဒီ3-4လအတွင်းမှာမတူတော့ဘူးအကားတော်မှတခုံမှာ2ယောက်မတင်တော့မယ်တခုံမှာ1ယောက်တင်မယ်ဒါပေမဲ့1ယောက်က2ယောက်ခါပေးရမယ်နော်လေရင်တွေလည်းအဲ့လိုဖြစ်လာလိမ့်မယ်လေရင်တွေလည်းလေရင်ဆွဲတဲ့အရေးအတွက်ကို short ချတာမျိုးဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့အများအားစီးနေတဲ့ဒီ Thai Airways International ပေါ့ TG သူတို့တော့မှဒီဝါလီခံတယ်လို့ခါရတာလေ line အရှုံးပေါ်တယ်လေမဆွဲရတော့ဝင်မရှိတော့ဝန်ထမ်းတွေကိုလာစားမပေးနိုင်နောက်ဆုံးတော့လူငွေစင်းကျင်ညာလိုက်တယ်ဒါပေမဲ့အစိုးရရဲ့မတည်မှုနဲ့သူတို့ပြန်စမယ်လို့လည်းကြားရတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေရာကောက်ရဲ့ပြောင်းလဲမှုကတော့ကျွန်တော်မြင်တယ်တော်လန်ပြောင်းလဲခြင်းပုံစံမျိုးပြရုပ်ရည်ကြီးဖြစ်လာတဲ့ဟာဖြစ်ချင်းမဟုတ်ဘူးနော်ဖြစ်ချင်းဆိုဘယ်လိုလဲအကုတ်တူကိုသွားလေလိုက်တပတ်10ရက်နေလိုက်ခန္ဓာပြီးပြန်လာလိုက်ပြီးအကုတ်တူသွားလိုက်ပြန်လာလိုက်တဖြည်းဖြည်းနဲ့အကုတ်တူမှလည်းနေလိုက်နှစ်ဖက်လုံးမှာအနေသားကြိုင်နဲ့ဖြည်းဖြည်းချင်းရွှေ့တာကဒါကစင်ကြပြောင်းလဲခြင်းအခုကဝုန်းတိုင်းကြီးဒါကျွန်တော်ဒီနေ့ပြောချင်တာပါလေဒီပြောင်းလဲမှုတွေကရာကောက်ရဲ့ဘဝအတ္တတာကိုစိန်ခေါ်မှုတွေဖြစ်စေတယ်ဒါကျွန်တော်ရေးထားသလိုစိန်ခေါ်မှုများသည်အပြောင်းလဲများကြားမှထွက်ပေါ်လာသည်ရေးပေးချင်ပါတယ်သူရဲ့ပြောင်းလဲမှုတချို့ကိုကျွန်တော်ရေးပေးချင်တယ်
နိုင်ငံပြောင်းတယ်နေရာပြောင်းတယ်အတိုင်းအဝိုင်းပြောင်းတယ်အုပ်ချုပ်မှုပြောင်းတယ်ရှင်ကျေးမှုပြောင်းတယ်အဝိအစားပြောင်းတယ်ဘာသာစကားပြောင်းတယ်အစားအသောက်ပြောင်းတယ်ဒါဆိုဒုတိယကိုသွားရစင်ကမှုများသည်အပြောင်းလဲများကြားမှထွက်ပေါ်လာသည်ယာကုပ်နှစ်130လောက်နေခဲ့တဲ့ခါနန်ပြည်ကိုစွန့်ခွာပြီးအဲဂုတ္တုတိုင်းပြည်ကိုမိသားစုလိုက်အပီးပြောင်းရွှေ့လာတယ်လို့ပြောရမှာဖြစ်ပါတယောက်မှမထားခဲ့အကုန်လုံးလာလာဒီကျွန်တော်တို့လည်းဇွန်လ15ရက်နေ့နောက်ပိုင်းမှာကျွန်တော်တို့ကဘာအပြောင်းလဲတွေကစောင့်နေတယ်အဲ့ဒီအပြောင်းလဲတွေနဲ့တူပါလာမဲ့စင်ခမှုအသစ်တွေကိုကျွန်တော်တို့ရင်ဆိုင်ဖို့စစ်မှန်တဲ့စိတ်ချမှုရှိပြီလားဒီနေ့မိမိကိုယ်ကိုမိမိသုံးသပ်ဆင်ခြင်ဖို့ဖြစ်ပါတယ်ကဲဒုတိယခေါင်းစဉ်ကိုသွားရအောင်ဒုတိယခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုရေးထားဆိုရင်စိန်ခေါ်မှုများသည်စိုးရိမ်စိတ်များကိုမွေးဖွားပေးသည်လို့ကျွန်တော်ဖော်ပြပေးချင်ပါတယ်စိန်ခေါ်မှုများသည်စိုးရိမ်စိတ်များကိုမွေးဖွားပေးသည်ကဲကဘာဦး46ကိုကျွန်တော်ကြည့်ရအောင်ကဘာဦး46အပိုင်ငယ်1အပိုင်ငယ်2တစ်ချက်လောက်ဖတ်ပေးပါသူကဣသရေလတွေမိမိဥစ္စာရှိသမျှနဲ့တကွခရီးသွား၍ရေရှိပါအရက်တို့ရောက်နေရင်မိမိအဖဣဇက်၏ဖျားသခင်အားရစ်ပူဇော်ခြင်းကိုပြုလေညအခါတနေ့တော်အဖြစ်ဖျားသခင်ကယာကုပ်ဟုခေါ်တော်မူရင်ယာကုပ်ကအကျွန်ုပ်ရှိပါလိဟုလျှောက်လေဒါကခါနန်ပြည်ကနေအဂုတ္တုတိုင်းပြည်ကိုပြောင်းရွှေ့နေတဲ့ခရီးစဉ်ရဲ့လမ်းခုလတ်မှာဘုရားရှင်ကသူ့ကိုထင်ရှားပြီးတော့မှစကားပြောတာဖြစ်ပါတယ်ပြီးတော့အပိုင်ငယ်ကျွန်တော်ဘယ်လောက်ကြည့်မလဲအပိုင်ငယ်3ဆက်ဖတ်ပေးပါထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်တင်းအပအိဘုရားသခင်ဖြစ်အဂုတ္တုပြည်သို့တော်ရမည့်အခွင့်ကိုမစိုးရိမ်နဲ့ငါသည်ထိုပြည်၌တင့်ကိုလူမျိုးကြီးဖြစ်စေမည်ဟုတ်ပြီအဲ့မှာကျွန်တော်ဖော်ပြခြင်းနဲ့စကားလုံးကဘာလဲဆိုလို့ရှိရင်အပိုင်ငယ်3ရဲ့အဆုံးလေးမှာမစိုးရိမ်နဲ့ဆိုတဲ့အရာဖြစ်ပါကျွန်တော်တို့ကတော့တင်ကြားတိုင်းမှာမကြာခဏပြောပါတယ်ဖခင်ကအာဗြဟံပဲဖြစ်ဖြစ်ဟာလာယာကုပ်ပဲဖြစ်ဖြစ်တစုံတစ်ယောက်သောသူကိုဖခင်သခင်ဘက်ကမစိုးရိမ်နဲ့လို့ပြောလာတိုင်းမှာအဲ့မစိုးရိမ်နဲ့ဆိုတဲ့စကားကိုအပြောခံရတဲ့သူသည်စိုးရိမ်နေလို့ပဲဖြစ်ပါတယ်ယာကုပ်ရဲ့နှလုံးသားကိုဘုရားသခင်ကောင်းကောင်းဖတ်နိုင်တယ်သူကအလုံးစုံကိုသိတဲ့ဘုရားဖြစ်တယ်ယာကုပ်ကကျွန်တော်မြင်ပါတယ်အဂုတ္တုတိုင်းပြည်နဲ့နီလာလေးယာကုပ်ရဲ့နှလုံးသားထဲမှာရှိတဲ့စိုးရိမ်စိတ်ကလည်းချီးထွားလာလေဖြစ်ကောင်းဖြစ်လိမ့်မယ်အဲကြောင့်ဘုရားကဘာပြောလဲမစိုးရိမ်နဲ့ဒါကြောင့်စိန်ခေါ်မှုတွေကစိုးရိမ်စိတ်တွေကိုမွေးဖွားပေးတယ်ယာကုပ်စိုးရိမ်နိုင်တာတစ်ချက်ရှိတယ်ဒါကျွန်တော်လေ့လာတွေ့ရှိသလောက်ပေါ့ပထမတစ်ချက်ကကြားခဲ့ရပြီးတော့အတိတ်ဤသင်ခန်းစာများကြောင့်နံပါတ်1ဖြစ်ပါတယ်နံပါတ်ကကြီးပေါ့ကြားခဲ့ရပြီးတော့အတိတ်ဤသင်ခန်းစာများကြောင့်သူတို့ခင်မှာ
အိမ်တော်ဦးစီးဖြစ်တဲ့ဖခင်တွေကသားသမီးတွေကိုတုံသင်မှုပြုတဲ့အခါမှာကျွန်တော်ငယ်ငယ်တော့ကြားဘူးပါတယ်မိဘတွေကသားသမီးတွေကိုအိယာဝန်ခံဒီမှာပုံပြောပြတယ်အဲကြောင့်တထောင်တညပုံပြင်လို့ပါလို့ဒီပုံပြောစာအုပ်တွေဝယ်ပြီးမိဘတွေကအဲ့ပုံပြောစာအုပ်ကိုတချို့ကဖတ်ပြတယ်တချို့ကတော့အလွတ်နီးပါးလောက်ကိုကရအောင်လုပ်ထားပြီးတော့မှပြောပြတယ်အဲ့ပုံပြောရင်းနဲ့ပဲပုံနားထောင်ရင်းနဲ့ပဲကလေးတွေကအိပ်ပျော်သွားတယ်ဒီရှစ်ခေတ်တုန်းကဒီယာကုပ်တို့ခေတ်တုန်းကဘိုးဘေးတွေကဘာလုပ်တာလဲဆိုရင်သူတို့ရဲ့ဘဝအသက်တာရဲ့အတွေ့အကြုံတွေနဲ့ဘုရားသခင်သူတို့ကိုသွန်သင်ခဲ့တဲ့အရာတွေကိုနောင်လာနောက်သားသမီးတွေကိုသက်သေခံချက်တရားအနေနဲ့သူတို့ကနှုတ်တက်ပြန်ပြောပြလိမ့်ရှိတယ်ဘုရားဘလို့မဆာခဲ့တာဘုရားဘလို့ကွယ်ကာခဲ့တာဘုရားငါ့ကိုဘလို့ဆုံးမခဲ့တာဘုရားဘလို့တက်ဆွမ်းနိုင်တာစသည်ဖြစ်ပေါ့ဆိုတော့ယာကုပ်ကလည်းဖခင်ဣဇက်ကနေတဆင့်တော်၎င်းအဖိုးအာဗြဟံကနေတဆင့်တော်၎င်းလားအဖိုးနဲ့လည်းယာကုပ်က15နှစ်လောက်တွဲပြီးနေခဲ့ဘူးတော့အဖိုးအာဗြဟံကိုယာကုပ်က15နှစ်သားအထိအတူတူနေခဲ့ဘူးဒါကြောင့်အဖိုးပြောပြတယ်ဖခင်ရဲ့ကောင်းမြတ်ခြင်းတွေဖခင်ရဲ့တက်ဆွမ်းနိုင်ခြင်းတွေအဖိုးရဲ့ဘဝအသက်တာမှာဖခင်သခင်သွန်သင်ခဲ့တဲ့အတွေ့အကြုံတွေသင်ခန်းစာတွေယာကုပ်ကြားပြီးသားပါထိုနည်းတူပဲအဖေဖြစ်တဲ့ဣဇက်ရဲ့ဘဝအသက်တာမှာဖခင်သခင်သွန်သင်ခဲ့တဲ့အရာတွေဖြတ်တန်းစေခဲ့တဲ့အတွေ့အကြုံတွေအနေအမြင့်အတဲ့ကြဆိုတဲ့ဘဝရဲ့ဟာလာခရီးစဉ်တွေဖခင်ကနေတဆင့်အဖိုးဖြစ်သူကနေတဆင့်ယာကုပ်ကြားထားပြီးသားဖြစ်ပါတယ်အဲ့သင်ခန်းစာထဲမှာပထမတစ်ခုအဖိုးအာဗြဟံဤသင်ခန်းစာများလို့ကျွန်တော်ရေးပေးချင်တယ်အဖိုးအာဗြဟံဤသင်ခန်းစာများကြည့်ရအောင်နော်အဖိုးအာဗြဟံဤသင်ခန်းစာကျွန်တော်ကြည့်ရအောင်အဖိုးအာဗြဟံရဲ့သင်ခန်းစာမှာကဘာဦးစနစ်14ကနေ20အတွင်းကိုတစ်ချက်လောက်ကြည့်ရအောင်ဒါကဘာလဲဆိုရင်စာရဲနဲ့ပတ်သက်၍ကြည့်ရအောင်နော်အာပြန်သည်အေဂုတုပြည်သို့ရောက်သောအခါသူ၏မယားသည်အလွန်အစင်းလာသည်ကိုအေဂုတုလူတို့သည်မြင်ကြ၏ပါရောဘီ၏မှုတော်မတ်တို့လည်းမြင်၍ရှေ့တော်၌ချီးမွမ်းပြီးလျှင်နန်းတော်သို့တွင်ရကြ၏ပါရောဘီသည်ထိုမိမအတွက်အာပြန်၌ကျေးဇူးပြုသည်ဖြင့်သူသည်တိုးနွားမြေတီမြဲမှကျိုယောက်ျားချိုမိမကလအုပ်များနှင့်ကျွယ်ဝ၏ထာဝရဘုရားသည်အာပြန်၏မယားစရဲအတွက်ကြောင့်ပါရောဘီမှစ၍နန်းတော်သားတို့ကိုကြီးရောဘေးဒဏ်ဖြင့်ဆုံးမတော်မူ၏ပါရောဘီသည်လည်းအာပြန်ကိုခေါ်၍တင်းသည်ငါ၌ပြုသောအမှုကအဘယ်သို့နည်းသူသည်တင်း၏မယားဖြစ်ကြောင်းကိုငါအားအဘယ်ကြောင့်မပြောသနည်းငါသည်သူ့ကိုသိမ့်ပိုက်စေခြင်းကသူသည်ငါသမဖြစ်သည်ဟုအဘယ်ကြောင့်ဆိုသနည်းတင်း၏မယားကိုယခုယူ၍တွားလို့ဟုအမိန့်ရှိထို့သောအာပြန်အမှုကိုစီရင်၍မိမိလူတို့အားမှားထားသဖြင့်တင်းတို့သူတို့သည်အာပြန်၌ရှိသမျှသောဥစ္စာနှင့်တကွသမီးမောင်နှံတို့ကိုလွတ်လိုက်ကြ၏ဟုတ်ပြီဒီမှာကျွန်တော်ရေးထားတယ်စာရဲနဲ့ပတ်သက်၍အာဗြဟံမှာဣဇက်ရဲ့ ယာကုပ်ရဲ့အဖိုးအာဗြဟံမှာသင်ခန်းစာတွေရှိတယ်အဲ့သင်ခန်းစာကဗမာရခဲ့တာလေအခုသူသွားမဲ့အေဂုတ်တုတိုင်းပြည်မှာရခဲ့တဲ့သင်ခန်းစာဖြစ်ပါတယ်ပြောမယ်ဆိုနိုင်ငံခြားမှာကပောင်ကျန်ခန်းကြီး7မှာအာဗြဟံဒီခါရန်မြို့ကနေထွက်ပြီးတော့ဘယ်ကိုရောက်လာလဲဆိုရင်ခါနန်ပြည်ကိုရောက်လာတယ်အဲ့ချိန်မှာအာဗြဟံအသက်85အာဗြဟံထက်စာရဲက10နှစ်ငယ်တဲ့အတွက်ကြောင့်စာရဲအသက်က65ဖြစ်တယ်ခရီးရောက်မဆိုင်ပဲခါနန်ပြည်မှာအာဗြဟံရောက်ပြီးမကြာခင်မှာဘာဖြစ်လဲအစာခေါင်းပါဒီတော့မှစိတ်မချဘဲနဲ့သူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ပဂတိအခြေအနေပေါ့မြက်ပင်တွေ6လာတာရေတွင်းတွေရေခမ်းလာတာတူနာတရိษံတွေစားစရာမရှိဘဲနဲ့သေချေပျက်စီးတာခါနန်ပြည်မှာရှိတဲ့အခြားသောမိသားစုတွေအခုလိုတိုင်းပြည်ကိုဆင်းသွားတဲ့မြင်ကွင်းတွေပတ်ဝန်းကျင်ရဲ့အတန်ပလန်တွေကအာဗြဟံအသက်တာကိုဖိအားပေးလာတဲ့အခါမှာအာဗြဟံဒီအဖို့မတိုင်ပင်မဲနဲ့အဲ့ဒီခေတ်မှာရှိတဲ့လူသားတွေရဲ့ပြဿနာဖြေရှင်းတဲ့တခုတည်းသောနီလန်းဖြစ်တဲ့ဘုံနီလန်းဖြစ်တဲ့အေဂုတ်တုတိုင်းပြည်ကိုသူစုံစင်းခဲ့တာဖြစ်ပါတယ်ခါနန်ပြည်မှာနေရင်တော့ငတ်ပြီးသိမှာငတ်ပြီးသိမယ်ဆိုတော့ကျွန်တော်ခဏခဏပြောသလိုဖြစ်ဖြစ်ချင်းသိမှာ slow motion နဲ့သိမှာအခုတော့ခါနန်ပြည်ကိုစွန့်ပြီးတော့အေဂုတ်တုတိုင်းပြည်ကိုလာတဲ့အခါမှာ
အာဗြဟံစိတ်ထဲမှာစိုးရင်စိတ်ခံစားတယ်အဲ့ဘာလဲဆိုရင်သူ့မိန်းမဆာရာရဲ့အလှပပဲဖြစ်ပါတယ်85နှစ်အဖိုးကြီးသည်65နှစ်အဖွားကြီးအတွက်တောကရောက်တယ်ဒါကတော့ဆာရာပေါ်မှာဆာရာကိုသူများသိမ့်ပိုက်မှာကြောက်တာထက်သူကြောက်တာကဆာရာရဲ့အလှကြောင့်ဆာရာနဲ့သူနဲ့ကိုလင်မယားမှန်းသိပြီးညမစကားပုံရှိတယ်လေသူအသက်ခံရမှာစိုးတဲ့အတွက်ကြောင့်လင်မယားနှစ်ယောက်ဇက်တိုက်တယ်ဗျာသူများမေးရင်ငါတို့နှစ်ယောက်မောင်နှမလိုပဲဖြေရအောင်လင်မယားလို့မဖြေဘူးအဲ့ဒီအဖြေကြောင့်ပဲဘာဖြစ်သွားလဲဆိုရင်ဖာရောမင်းကစာရဲကိုအိမ်တော်မရှိတဲ့အပြိုလို့ထင်မှတ်ပြီးတော့သိမ့်ပိုက်ဖို့ဖြစ်လာတယ်အာဗြဟံကိုလည်းကျွန်တော်မြင်ပါတယ်မောင်နှမဆိုတော့ရောက်ခါတစ်ယောက်အနေနဲ့ဟလာဒီလက်ဆောင်ပစ္စည်းတွေပေးပြီးတော့မှစာရဲကိုသိမ့်ပိုက်ဖို့ဖြစ်လာတယ်ဆိုတော့ဒီနေရာမှာကျွန်တော်ပြောချင်တာပါလေစာရဲနဲ့ပတ်သက်ပြီးတနည်းအားဖြင့်အာဗြဟံဒီနိုင်ငံခြားမှာအကြီးအကျယ်ဒုက္ခရောက်ခဲ့တယ်ပြောချင်တာပါလေတိုင်းတစ်ပါးမှာသူများနိုင်ငံမှာကိုမှန်လဲကိုမှားတဲ့အခြေအနေဖြစ်တတ်တယ်သူမှားလဲကိုမှားတဲ့အခြေအနေဖြစ်တတ်တယ်ဘာမှလုပ်လို့မရဘူးဆိုတော့အခုစာရဲကိုဖာရောဘင်သိမ့်ပိုက်ပြီးတော့ဆုံးရှုံးခံနီးနီးလေးမှာစာရဲကနေမေရှိယမွေးဖွားလာမယ်ဆိုတဲ့ဟလာကပောက်ချန်ခန်းကြီးသုံးပိုက်ငယ်15မှာလည်းပါတယ်လေမိမအမျိုးနဲ့မွေမျိုးရန်ယူဖွဲ့စီမယ်ဆိုတဲ့မေရှိယမွေးလာမယ်ဂတိတော်ကအာဗြဟံစာရဲကနေတဆင့်ပြည့်စုံဖို့ဖြစ်တဲ့အခါမှာအာဗြဟံကိုဘုရားသခင်ကကာကွယ်ချင်တာချက်တနည်းအားဖြင့်ပြောမယ်ဆိုရင်တော့မေရှိယမွေးဖွားလာမယ် one byte ပိုင်ရှင်မေရှိယတော့ဓာတ်ရိုက်တော့ဖို့ပေါ့ indirect ပေါ့မေရှိယနဲ့သက်ဆိုင်တဲ့ဆွေမျိုးညာတိတွေကိုမွေးဖွားလာမယ် one ပိုင်ရှင်ဖြစ်တဲ့စာရာရဲ့ one ကိုဘုရားရှင်ကကာကွယ်ပြီးတော့ဖာရောဘုရင်လက်ကနေစာရဲကိုလွတ်မြောက်စေခဲ့တာဖြစ်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာပါလေစာရဲနဲ့ပတ်သက်တဲ့အေဂရုတိုင်းပြည်မှာရေဆိုင်တွေ့ကြုံခဲ့ရတဲ့သဲထိတ်ရင်ဖို့အဖြစ်တွေဟာအဖိုးအာဗြဟံရဲ့တသက်ခံချက်ပြန်လဲကြားပြောခြင်းကတည်းကယာကုပ်ကြားပြီးသားပါသူလည်းစဉ်းစားမှာပေါ့သူ့အတိုင်းဝိုင်းထဲမှာမိန်းကလေးတွေလည်းပါမယ်အဲ့ထဲမှာအချောလာလေးလည်းပါနိုင်တယ်အကုတုလူတွေရဲ့စိတ်တက်ရေးရဘယ်လိုလဲမပြောနိုင်ဘူးလေသူ့သားယောသက်ကအာနာရှိတာတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်မြန်မာတွေယောသက်နဲ့တွေ့ပြီးမှပဲယောသက်ရဲ့တကယ်ကြီးမားတဲ့အာနာရှိတာတွေသူတို့ကတရားမှာတရားစိတ်ချလက်ချဖြစ်မှာဒါပေမဲ့လောလောဆယ်တော့ယောသက်အကြောင်းကိုဟလာတရားမှာတရားမသိသေးတဲ့အနေအထားမှာသူတို့စိုးရင်စိတ်ရှိပါလိမ့်မယ်အဲ့ချိန်မှာကျွန်တော်ဖော်ပြချင်တာပါလေစာရဲနဲ့ပတ်သက်ပြီးစာရဲနိုင်ငံခြားမှာတွေ့ခဲ့ရတဲ့ပြဿနာတွေဒီလေအာဗြဟံကနေတဆင့်ယာကုပ်ကြားထားမှုတဲ့အတွက်ကြောင့်သူသည်အေဂုတ်တုကိုသွားတဲ့အခါမှာသူ့မှာစိုးရင်စိတ်အနည်းနဲ့အများရှိနိုင်တာဖြစ်ပါနောက်ကြည့်ရအောင်နောက်တစ်ခုလောတနဲ့ပတ်သက်ပြီးကပောက်73-10ပတ်ပြီးပါထိုကာလအခါတောရုံမျိုးနှင့်ဂေါမောရမျိုးကိုထရဖျားပျက်စီးတော့မမူမီဇောရမျိုးတို့တွားတော်လန်ဇောရမြင့်ပတ်ဝန်းကျင်အရေး၌ရှင်းများ၍ထရဖျား၏ဥယျာဉ်တော်ကဲ့သို့၎င်းအေဂုတုပြည်ကဲ့သို့၎င်းဖြစ်သည်ကိုလောတမျိုးရှိ၍ပြင်းလျင်ဟုတ်ပြီအစာခေါင်းပါတဲ့ကာလအာဗြဟံအေဂုတုတိုင်းပြည်ကိုစုံဆင်းသွားတဲ့အချိန်မှာသူနဲ့အတူဘယ်သူပါသွားလဲဆိုရင်သူ့အကိုရဲ့သားသူ့တူအရင်လောလောဆယ်သူ့ရဲ့မွေးစားသားလို့ပြောရင်လည်းမှန်ပါတယ်လောတပါသွားတယ်ကဲစာရဲကိုဆုံးရှုံးမဲ့ကိစ္စတွေဖြစ်ပြီးတော့ဖခင်ရဲ့မဆကွယ်ကာခြင်းဖခင်ရဲ့ဂရုဏာတော်ရဲ့လှုပ်ဆောင်ချက်ကြောင့်သူတို့မိသားစုဥမကွယ်တိုက်မပြက်ဘဲနဲ့ဘာဖြစ်လဲဆိုရင်ခါနန်ပြည်ကိုပြန်လာဖို့ဖြစ်လာတယ်ဒါဓမ္မပညာရှင်တွေဘာပြောလဲအာဗြဟံဒီသူ့ဇနီးတဲ့ကိုတော်၎င်းသူ့တူလောတကိုတော်၎င်းအေဂုတုတိုင်းပြည်ကနေသူတို့ရဲ့အသွေးသားခန္ဓာကိုယ်တွေကိုပြန်ပြီးကယ်တင်ဆွတ်ထုတ်လာနိုင်ခဲ့ဒါပေမဲ့တဲ့အာဗြဟံဒီသူ့တူလောတရဲ့ရုပ်ခန္ဓာကိုအေဂုတုတောင်းသားဆွဲလန်းစရာလို့သတ်မှတ်ထားပြီးဖြစ်တဲ့သူ့တူရဲ့နှလုံးသားထဲမှာ
နေရာရသွားပြီဖြစ်တဲ့အဲဂုတ်တုပုံရိပ်တွေကိုတော့အာဗြဟံထုတ်လို့မရတော့လောတကိုအဲဂုတ်တုတိုင်းပြည်အထက်ကအာဗြဟံထုတ်နိုင်ခဲ့ပြီမဲ့လောတရဲ့နှလုံးသားထဲမှာနေရာရသွားပြီဖြစ်တဲ့အဲဂုတ်တုပုံရိပ်ကိုတော့အာဗြဟံမထုတ်နိုင်ခဲ့တဲ့အတွက်ကြောင့်အဲ့ဒီအကျိုးဆက်နဲ့ဘာဖြစ်လဲဥစ္စာတွေများပြားပြီးအာဗြဟံနဲ့လောတလမ်းခွဲဖို့ဖြစ်လာတဲ့အချိန်မှာသူ့တူကိုဦးစားပေးပြီးတော့မင်းလက်ရပဲသွားရင်ငါလက်ဝဲပဲသွားမယ်မင်းလက်ဝဲပဲသွားရင်ငါလက်ရပဲသွားမယ်လို့အာဗြဟံပြောတဲ့အခါမှာသူ့တူသည်တောတုံနဲ့ဂေါမရဆိုတဲ့ယောက်ျားချင်းမတရားသောမိထုံအဲ့ဒီခေတ်ကလေးကပြုတ်နေတဲ့နေရာဒေသပတ်ဝန်းကျင်ကိုဘာလို့ရွေးချယ်မိခဲ့လဲဆိုရင်အဲဂုတ်တုတိုင်းပြည်မှာမြင်တွေ့ခဲ့တဲ့ပုံရိပ်တွေအရာသူသည်အာဗြဟံရွေးချယ်ခိုင်းတဲ့အခါမှာဦးစားပေးပြီးသူ့ကိုရွေးချယ်ခိုင်းတဲ့အခါမှာသူသည်ဘာလုပ်လဲတောတုံဂေါမရပတ်ဝန်းကျင်သည်ဖခင်ရဲ့ဥယျာဉ်တော်နဲ့တူတယ်အဲဂုတ်တုပြည်ကဲ့သို့ဖြစ်တယ်ဆိုတဲ့အမြင်နဲ့သူရွေးချယ်ခဲ့တာဖြစ်တယ်ကျွန်တော်မြင်ပါတယ်အဲဂုတ်တုတိုင်းပြည်ကိုသာလောတအာဗြဟံရဲ့အမှားနဲ့မရောက်ခဲ့ရင်ဒီရွေးချယ်မှုမျိုးလောတပြုတ်ချင်မှပြုတ်ပါလိမ့်မယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေဒါနိုင်ငံခြားသွားချင်းအကျိုးဆက်ပေါ့ဆိုကျိုးအဲ့လိုတော့နိုင်ငံခြားသွားတာကျွန်တော်မှားတယ်လို့မပြောဘူးတော့လောတတယောက်အဲဂုတ်တုတိုင်းပြည်ကိုရောက်တဲ့အခါမှာခန္ဓာပြည်ကိုပြန်လာပြီးမဲ့သူ့ရဲ့အနာဂတ်မလားမပဖြစ်ခဲ့နောက်ပိုင်းမှာအတူချုပ်ပြောမယ်ဆိုရင်အဲ့တောတုံဂေါမရမြို့မှာပဲလောတသည်အခြေချနေထိုင်ပြီးနောက်ဆုံးတောတုံဂေါမရမြို့ဖြတ်စည်းခံရတဲ့အခါမှာထွက်ပြေးတယ်နောက်ပိုင်းသမီးအရင်နေနဲ့မှားယွင်းပြီးတော့ဆွေမျိုးတော်ရင်ဘယ်လိုခေါ်ရမလဲလို့ခေါ်တဲ့သားလဲဟုတ်ညီလဲဟုတ်သမီးလဲဟုတ်ဇနီးလဲဟုတ်တဲ့ခြာတိတ်လေးတွေအတွက်ဆိုရင်လည်းအမေလဲဟုတ်အမလဲဟုတ်တဲ့အမျိုးထဲမှာပင်လေဆွေမျိုးတော်ရင်ဘယ်လိုခေါ်ရမှန်းမသိတဲ့ဘယ်လိုခေါ်မလဲသွေးနီးတဲ့လူတွေမတရားသောမိထုံပြုတ်ပြီးတော့လူမျိုးအသစ်တွေကျန်းစာရဲ့စာမျက်နှာထက်မှာထွက်ပေါ်လာတာဖြစ်ပါတယ်အဲ့ဒါအရင်အနှစ်ချုပ်လိုက်ပါလေနိုင်ငံခြားသွားခဲ့တဲ့ရလတ်အဲဂုတ်တုတိုင်းပြည်ကိုလောတအာဗြဟံနဲ့အတူလိုက်ခဲ့တဲ့ရလတ်ဖြစ်ပါတယ်ဒါတွေကျွန်တော်ယုံကြည်တယ်ယာကုပ်ကြားပြီးသားပါအဲဂုတ်တုသွားခဲ့တဲ့ဆာရာအန်ဒီနဲ့ကြုံခဲ့ရတယ်အဲဂုတ်တုကိုလိုက်သွားခဲ့ဘူးတဲ့လောတပြဿနာနဲ့ကြုံရတယ်အန်ဒီနဲ့ကြုံရတယ်ကဲနောက်ဟာဂရနဲ့ပတ်သက်၍ကျွန်တော်ရေးပြချင်တယ်ကပောက်16 3တစ်ချက်15တစ်ချက်ထို့သို့အာပြန်သည်ခန္ဓာပြည်၌ဆယ်နှစ်နေပြီးမှအာပြန်၏မယားဆော်ရဲသည်မိမိဂျုံမှအေဂုတုပြည်သူဟာဂရကိုယူ၍မိမိခင်ပွန်းအာပြန်ကိုတိမ့်ပိုက်စေဖို့အနှင်းလေ၏15ထို့နောက်ဟာဂရသည်အာပြန်အားတားကိုဖွားမြည်အာပြန်လည်းဟာဂရသည်မြင်သောတားကိုဣရှမေလအမည်ဖြင့်မှဲ့လေယေရှုတင်တယ်ဟာဂရအကြောင်းကိုတော့တမန်ကျမ်းစာကအဲဂုတ်တုပြည်သူလို့ဖော်ပြထားပါတယ်ညီမတစ်ယောက်ရှိတယ်သူကဘရင်နောင်ဘက်မှာနေတယ်သူ့ရဲ့ဖိတ်ခေါ်မှုကြောင့်သူ့အိမ်မှာကျွန်တော်2ခါလောက်ကျမ်းစာသွားတင်ဘူးတယ်သူကဘာလုပ်ငန်းလုပ်လဲဆိုတော့ယေရုရှလင်မြို့ကိုဒီခီးထွက်တဲ့လူတွေကိုခီးတည်ယူပို့ဆောင်တဲ့လုပ်ငန်းသူလုပ်တာဖြစ်တယ်ယေရုရှလင်တိုးပေါ့ပြောတဲ့အခါမှာသူ့အိမ်မှာကျွန်တော်ကျမ်းစာသင်တဲ့အခါမှာသူကကျွန်တော်ကိုပြောဘူးတယ်။ဘာပြောဘူးလဲဆိုဆရာကျမ်းစာထဲမှာတော့ဟာဂရကိုအေဂုတုပြည်သူလို့ပြောတယ်၊ကျွန်လို့ပြောတယ်။ဒါပေမဲ့ကျမပေါ့သူအီဂျစ်ဘက်ကိုသူရောက်တဲ့အခါမှာအီဂျစ်လူမျိုးတွေရဲ့တမိုင်းမှာတော့ဟာဂရကဖာရောဘီရဲ့ညီမပုံစံမျိုးပေါ်ပြ။ဒီဆာရာနဲ့ဖာရောဘီရဲ့မင်္ဂလာဆောင်မဲ့ကိစ္စဖြစ်လာတဲ့အခါမှာဒီအာဗြဟံတို့ဘက်ကိုကျေးဇူးပြုတဲ့အနေနဲ့ပေးတဲ့အထဲမှာသူ့နာမည်တော်ဟောတာဖြစ်နိုင်လားမဖြစ်နိုင်လားကျွန်တော်တို့အတိအကျတော့မပြောနိုင်ပြောချင်တာဟာဂရသည်အီဂျစ်လူမျိုးတွေအတွက်တော့နှိမ့်ချတဲ့လူကြောက်မှုပဲလေဒီနေ့အထိသူတို့အတွက်တော့အေဂုတ်တုမင်းသမီးတပါးတစ်ဖွဲ့သူတို့နိုင်ငံကိုရောက်လို့သွားလိမ့်လာရင်ဖော်ပြထားစေလို့ပြောပါဆိုတော့
တကယ်တော့ဟာဂရသည်အာဗြဟံတို့အေဂုရုတိုင်းပြည်ကိုတွားခဲ့ခြင်းအဖြစ်ပါလာခဲ့တဲ့လူပဲဖြစ်ပါတယ်ပြောချင်တာပါလေအာဗြဟံအေဂုရုတိုင်းပြည်ကိုဖျားကိုဟလာမတိုင်မမေးမြန်းမဲနဲ့တွားခဲ့ခြင်းမရှိရင်လောကလည်းဘဝပြည့်စရာအကြောင်းအကယ်၍အာဗြဟံအေဂုရုတိုင်းပြည်ကိုမတွားခဲ့ရင်ဟာဂရဆိုတဲ့အေဂုရုပြည်သူလည်းပါလာစရာအကြောင်းမရှိဘူးကပါလာပြီးပါလာတော့သူတို့ခန္ဓာဒီမှာ10နှစ်အထိဖခင်ရဲ့ဂတိတော်လူမျိုးကြီးဖြစ်စေမယ်ဆိုတဲ့ဖခင်ရဲ့ဂတိတော်ကိုစောက်တယ်အာဗြဟံက85နှစ်ဖြစ်လာပြီးစာရဲက85နှစ်ဖြစ်လာပြီးညောင်းနေချက်ပြီးကိုခင်မွန်းတဲ့ကိုဇနီးတဲ့အစ်စ်ပေါ့မိမငယ်ငယ်လေးနဲ့ပေးစားပြီးတော့အမွေခံမဲ့သားသမီးယတနာကိုဟလာရယူတာဟာအဲ့ဒီခေတ်လူကြီးရဲ့ဗာလဲဆိုရင်လုံရိုးလုံစင်တစ်ခုဖြစ်ပါတယ်။ဒါကြောင့်အာဗြဟံဒီကိုယ့်သမီးအရွယ်လောက်ပဲပြောမလား။အသက်အရွယ်ငယ်တဲ့ဟာဂရကိုယူတဲ့အတွက်ကြောင့်ဒီခေတ်ကလူတွေကတော့ပြောကောင်းပြောနိုင်တယ်။နွားအိုကြီးမျက်နှာကြိုက်တယ်။ကိုယ့်အသက်နဲ့မှမလိုက်ကိုယ့်သမီးအရွယ်နဲ့မင်္ဂလာဆောင်ရလား။အဲ့ဒီခေတ်တုန်းကတော့အာဗြဟံကိုဘယ်သူမှအပြစ်တင်မှာမဟုတ်ဘူးတဲ့။ကျွန်တော်လေ့လာမှုတဲ့စာအုပ်တွေမှာ။ဘာလို့လဲ။သူတို့ခေတ်မှာအဲ့ဒါထုံးစံ။အမွေခံမဲ့သားသမီးယတနာမထွန်းကားတဲ့ဇနီးမောင်နှံတွေကခင်မွန်းတဲ့ကိုအိမ်တော်အစ်စ်ပြုတ်ပေးခြင်းအဖြစ်အမွေဆက်ခံမဲ့သားသမီးယတနာမရှိတဲ့ပြဿနာကိုဖြေရှင်းထားရှိ။ဒါဆာရာကလည်းအဲ့ဒီပုံသင်ကြီးအတိုင်းပဲဖြေရှင်းလိုက်တာဖြစ်တယ်။ဒါပေမဲ့နောက်ဆက်တွဲကျွန်တော်ဖတ်ရင်တွေ့ရပါလိမ့်မယ်။ဟာဂရာကနေအရှမေလမွေးလာတယ်။အရှမေလမမွေးခင်အရှမေလကိုကိုဝင်လွယ်ထားတဲ့အချိန်တိုင်းမှာပင်ဆာရာနဲ့ဟာဂရာဂျာဆာရာနဲ့အာဗြဟံဂျာမှာဘာဖြစ်လဲပြဿနာတွေဖြစ်တယ်ကျွန်တော်အမိသစ်များမှာပြီးတော့သင်ခန်းစာဆိုတဲ့ခေါင်းစဉ်ကိုကျွန်တော်သင်တဲ့အခါမှာကျွန်တော်အခြေတုံးနဲ့ပြောခဲ့ပါတယ်ဘာဖြစ်သွားလဲမိသားစုမှာစိတ်မချမ်းသာစရာအာဗြဟံရဲ့ဇနီးအကြီးဖြစ်တဲ့ဆာရဲနဲ့ဇနီးတဲ့အသစ်ဖြစ်တဲ့ဟာဂရာဂျာမှာဖြစ်တဲ့ပြဿနာဟာအာဗြဟံရဲ့အသက်တာကိုလည်းဆက်ရှုပ်စရာဖြစ်စေတယ်ကျွန်တော်ဆိုရင်ဒီမိသားစုပြဿနာဘယ်ကနေလာတာပဲလဲအဲ့လိုတိုင်းပြည်ကိုတွားချင်းအဖြစ်ပါလာတဲ့အမျိုးသမီးကနေနောက်ဆက်တွဲဖြစ်ပွားလာတဲ့အရာဖြစ်ပါတယ်။ကဲနောက်တစ်ခုကြည့်အောင်။နောက်တစ်ခုကအရှမေလနဲ့ပတ်သက်ပြီးလို့ကျွန်တော်ရေးပေးချင်ပါတယ်။အရှမေလနဲ့ပတ်သက်ပြီးတော့ကပောက်18 19ကပောက်18 19ယေရှုမေလာသည်ရှေ့တော်၌အသက်ရှင်ပါစေတော်ဟုဘုရားသခင်ကိုလျှောက်တော်ဘုရားသခင်ကသင်၏မယားဆာရာသည်သင်အားသားကိုဖွားလိမ့်မည်ထိုသားကိုလည်းဣဇာမီပြမဲ့ရမည်သူ၌၎င်းသူနောက်မှသူ၏အမျိုး၌၎င်းငါ၏ပရိညင်ကိုထာဝရပရိညင်ဖြစ်စေမည်ကပောက်21 9ကနေ73အေဂုတုအမျိုးသားဟာဂရတွင်အာဗြဟံရသောသားသည်ဆဲရဲသည်ကိုဆာရာသိမြင်သည်ဤကျမ၏သားကျွန်ုပ်၏ကျမ၏သားသည်ကျွန်ုပ်၏သားဣဇက်နှင့်အတူအမွေမခံရဟုအာဗြဟံဆိုလေ၏အာဗြဟံလည်းမိမိသားဖြစ်သောကြောင့်ထိုအမှုအလွန်ခတ်သည်ဟုထင်လေ၏တို့ရသည်ဘုရားသခင်ကထိုသူကဲနှင့်တင်း၏ကျမကြောင့်ဤအမှုကတ်သည်ဟုမထင်နဲ့ဆာရာပြောလျက်၌သူ၏စကားကိုနားထောင်သောအကြောင်းမူကားဣဇက်၌သာတင်း၏အမျိုးတည်လိမ့်မည်73ကြည့်အောင်နော်ဟုတ်ကျမ၏သားသည်တင်းရဲ့မျိုးဖြစ်သောကြောင့်သူ့ကိုလည်းလူမျိုးဖြစ်စေမည်ဟုလူမျိုးဖြစ်စေမည်ဟုအာဗြဟံမိန့်တော်မူ၏ဟုတ်ပြီဒီကနေ့ကျွန်တော်အဖိုးအာဗြဟံရဲ့သင်ခန်းစာထဲမှာစာရဲနဲ့ပတ်သက်လို့သင်ခန်းစာရှိတယ်လောတာနဲ့ပတ်သက်တဲ့သင်ခန်းစာရှိတယ်ဟာဂရနဲ့ပတ်သက်တဲ့သင်ခန်းစာရှိတယ်ဇေရုထနဲ့နောက်ဆုံးသင်ခန်းစာကတော့အရှမေလနဲ့ပတ်သက်တဲ့သင်ခန်းစာအသက်85နှစ်မှာအာဗြဟံအိမ်တော်အသစ်ပြုတယ်86မှာအရှမေလကိုမွေးဖွားတယ်အရှမေလကိုဝင်စရှိကြတဲ့ကမိသားစုမှာ division အုပ်စုကွဲမိသားစုစိတ်မချမ်းသာစရာတွေကဲအရှမေလလေးမွေးလာတယ်အရှမေလနဲ့ဣဇက်က14နှစ်လောက်กว่าတာဆိုတော့နောက်ပိုင်းမှာဣဇက်လေးမွေးလာတော့ကပောက်ကျန်းခန်းကြီး27မှာဆောစောကျွန်တော်ပေါ်ပြထားတဲ့အတိုင်းပဲလေဘာဖြစ်လာလဲဆိုတော့
Isaac ကိုအရှင်မီလာကကျမ်းစာပေါ်လဲဆဲရေးတယ်လို့ပြောတယ်ဆဲတယ်ကျွန်တော်မြင်ပါတယ်ဆာရာအတွက်စိတ်မချမ်းသာစေရနေ့နေ့ညညအရှင်မီလာက Isaac ကိုအနိုင်ကျင့်မယ်ပိုကြမယ်ဘူလီလုပ်မယ်ဆိုတော့အားကြောင့်အာဗြဟံဆာရာဘာပြောလဲကျွန်မနဲ့သူ့ရဲ့သားကိုနှင်ထုတ်လိုက်ပါလို့ပြောတာအာဗြဟံအတွက်အရင်ခက်ပါတယ်ဘာလို့ဆိုဆာရာဘက်ကကြည့်ရင်တော့အရှင်မီလာကသူနဲ့ဘာမှမတော်ဆက်ဘူးအာဗြဟံဘက်ကကြည့်မယ်ဆိုဣဇက်လည်းသူ့သားပဲအရှင်မီလာလည်းသူ့သားပဲသားဖြစ်တဲ့အတွက်ကြောင့်ထိုမှုကိုအာဗြဟံအလွန်ခက်တယ်လို့ထင်တယ်လို့ပြောပါတယ်ဒါတေချာတစ်ခုကတော့အေဂုတ်တုတိုင်းပြည်ကိုအာဗြဟံသွားခဲ့တဲ့နောက်ဆက်တွဲရလဒ်တစ်ခုဖြစ်တဲ့အရှင်မီလာသည်အကယ်၍များအရှင်မီလာသည်အကယ်၍များဟလာအာဗြဟံအိမ်မှာဆက်နေမယ်ဆိုရင်ကျွန်တော်မြင်ပါတယ်ဣဇက်ရဲ့အသက်တာတကယ်ကိုစူးစူးဝါးဝါဖြစ်လာနိုင်ပါတယ်ဘာလို့အတုမြင်အတတ်သိအကိုကြီးဆဲတော့ညီလေးလည်းလိုက်ဆဲမယ်ညီတွေကအများပြည့်အကိုကိုအတုခိုးတာအကိုလုတ်တာကိုလိုက်လုတ်ချင်တယ်ဗျာအကိုကဆော့လေဒီကဆော့ချင်တယ်အကိုဒီကဆော့လေဒီကဆော့ချင်တယ်အကိုဒါစားလဲစားချင်တယ်ကျွန်တော်မြင်ပါတယ်အရှင်မီလာဒီဣဇက်အတွက်တော့ပုံသက်တည်ကောင်းတဲ့အကိုမဟုတ်ဘူးဗျဆိုတော့ကျွန်တော်ပြောချင်တာပါလေမိသားစုမှာဒီပြဿနာတွေဘာလို့တက်လာလဲနောက်ဆုံးအနှစ်ချုပ်လိုက်မယ်ဆိုရင်အေဂုတ်တုတိုင်းပြည်ကိုသွားခဲ့ပြီလို့ဒါဒီနေ့ကျွန်တော်ပြောချင်တာပါပဲအခုလောလောဆယ်အေဂုတ်တုတိုင်းပြည်ကိုအသက်130အရွယ်မှာမိသားစုဝင်80ကျော်နဲ့သွားရောက်အခြေချမဲ့ယာကုပ်အတွက်တော့အဖိုးအာဗြဟံဘဝအသက်တာမှာကြုံတွေ့ခဲ့ဘူးတဲ့အေဂုတ်တုမှတ်တမ်းသည်သူ့အတွက်ကြီးမားတဲ့စိုးရိမ်ပူပန်မှုကိုနှလုံးသားထဲမှာမွေးဖွားပေးတာဖြစ်ပါတယ်။ဒါကျွန်တော်လည်းဒီနေ့သင်ခန်းစာယူဖို့ဖြစ်ပါတယ်။ကျွန်တော်တို့ရောအရင်လူတွေစီကနေကျွန်တော်ဗာသင်ခန်းစာတွေယူထားတယ်။ကျွန်တော်မလေးရှားကိုသွားတဲ့အခါမှာမလေးရှားရဲ့အတွေ့အကြုံတွေကိုကျွန်တော်အိမ်မှာပြန်ပြောပြတယ်မလေးရှားမှာကျွန်တော်မကြာခဏပြောဘူးလေစုပ်ပြတ်ဝစ်ပြီးတော့သွားရင်လေရဲတွေကနိုင်ငံသားမှန်ပြီးတော့ခေါ်ပြီးတော့မှဘာလုပ်လဲဆိုရင်ငွေညစ်တာတို့ဟလာဖမ်းတာတို့လုပ်နိုင်တယ်ထိုနည်းတူပဲတန်ပြန့်တောက်ပြောင်မနဲ့သွားရင်လေဓမြအတိုက်ခံရဖို့များတယ်တက်လီကစီးရင်လည်းဆူတောင်းနေရတယ်တက်လီကဘယ်အထက်မှာဝင်လာပြီးတော့ကို့ဓာတ်ထောက်မလဲနောက်ပတ်စံသွားလိုက်တယ်ဆိုပါစို့ဒေါ်လာကနေ ringgit လဲတယ်အဲ့ money changer နားမှာတတိထားနေရတယ်နော်ကိုကြည့်အရေးကြီးနဲ့ကြည့်နေတဲ့လူရှိလားရှိရင်ကိုနောက်လိုက်လာနိုင်တယ်တချို့ကို ATM ဆက်မှာပတ်စံထုတ်နေလို့ထင်တာပဲအရှိရလူကပတ်စံထုတ်တယ်အနောက်ကလူကသူပြီးရင်ထုတ်ပဲဟုတ်မယ်ဒါနဲ့ထောက်ထားတာထုတ်တဲ့ညအားလုံးနောက်ကလူကိုအကုန်ပေးရတယ်ဆိုတော့ကျွန်တော်ပြောချင်တာပါလေအဲ့ဒီအတွေ့အကြုံတွေကိုကျွန်တော်အိမ်မှာပြန်လာပြောပြတဲ့အခါမှာကျွန်တော်သားအကြီးအပါပြောတယ်နိုင်ငံခြားသွားရင်စင်ကာပူတော့လိုက်ချင်တယ်မလေးရှားတော့မလိုက်ချင်ဘူးမဟုတ်ဘူးမင်းသွားရင်နိုင်ငံလုံးတွဲသွားမယ်လေမင်းငါခေါ်သွားမယ်စင်ကာပူရင်ဝင်မယ်ပြီးတော့ကားနဲ့မလေးရှားသူမလိုက်ချင်ဘူးဗျဘာလို့ဒါတွေသူကြားတာဟုတ်မလေးရှားနဲ့ပတ်သက်တဲ့ဟာတွေကျွန်တော်ပြောပြတော့သူကကြောက်ပြီဆိုတော့ကျွန်တော်ပြောချင်တာပါလေဒီအတွေ့အကြုံအရင်လူရဲ့အတွေ့အကြုံသင်ခန်းစာတွေဟာနောက်လူအတွက်ကျွန်တော်မြင်ပါတယ်တတိချက်เสียဖြစ်တယ်အေဂုတ်တုလို့ကြားလိုက်တာ ਨੇ ယာကုပ်ကအဖိုးအာဗြဟံဂျုံခဲ့တဲ့အရာတွေအားလုံးသူတန်းစီပြီးမြင်ပြီးသားဖြစ်တယ်အခုကြည့်အောင်ဒုတိယကတော့အဖေဣဇက်ဤသင်ခန်းစာများလို့ကျွန်တော်ရေးပေးချင်ပါတယ်အဖိုးအာဗြဟံသင်ခန်းစာပြီးရင်အဖေဣဇက်ဤသင်ခန်းစာများအဖေဣဇက်ဤသင်ခန်းစာများကပောင်း26တင်းနှစ်ပြီးကပောင်း26နဲ့ခွန်အာဗြဟံလက်ထက်ထိုပြည်၌ဖြစ်ပူသောအစာခေါင်းပါခြင်းမှတပါနောက်တစ်ဖန်အစာခေါင်းပါခြင်းရှိပြန်သည်ဖြစ်၍ဣဇက်သည်ဖိလိတိမင်းကြီးအဘိမလက်နေရာဂေရာမြို့သို့သွားလေ၏
他让家里来都啊挺下去，但是爱国都比都没多年，俺表了等到比那那个，瞧一堆了，喂，6 孔，一直地给人没那内生对，没打入的都以没啊讲过没了看，没把看的拉到三样去了叫。一边打要加入的都讲讲，俺个特别好说言语，都的俺没俺撇的好嘛，表么说我，俺他妈撇的好表说的。ဟုတ်ပြီကျေးဇူးတင်တယ်ဒီမှာလည်းစဉ်းစားတော့ဒါတော့အကုတ်တူတော့မဟုတ်ဘူးဖိလစ်ပီဒီမှာလည်းမတွေ့ရလေကပောက်ချအခန်းကြီး26ရခန္ဓာဒီမှာအစာခေါင်းပါခြင်းအာဗြဟံလက်ထက်ကလူမျိုးအစာခေါင်းပါခြင်းမျိုးတားဖြစ်သူဣဇက်လက်ထက်မှာထပ်ကြုံတဲ့အခါမှာဣဇက်ဘယ်သွားလဲဆိုရင်ဖိလစ်ပီမှာခိတ္တနားကိုကိုသွားပါဒါနဲ့နိုင်ငံခြားပဲနော်တိုင်းတစ်ပါးအဲ့မှာလည်းဘာဖြစ်လဲဘာမျိုးဘိုးတူပဲပြောမလားဒီကနိုင်ငံခြားခီးစင်ပါကျွန်တော်စောဆရာအောင်ရဲ့အဖြစ်ဆရာတက်နိုင်ရဲ့အဖြစ်ကျွန်တော်ပြောတဲ့အခါမှာကျွန်တော်ပြောပြီးသွားပါပြီတိုင်းတစ်ပါးရောက်တဲ့အခါမှာလူတွေကအလိုလိုနေရင်းနဲ့တိမ်ငယ်တဲ့စိတ်ဝင်လာတယ်ဗျာတိမ်ငယ်တဲ့စိတ်အားငယ်တဲ့စိတ်စိုးရိမ်တဲ့စိတ်အခုလေအဖေတော့ကလည်းဒါကြုံခဲ့တာဟုတ်စိုးရင်လိုပဲအမားတွေစက်တိုက်ကျူးလွန်တာလေစိုးရင်လိုပဲမိန်းမကိုနှမလို့လိမ့်တာဘာလို့ကြောက်လို့အခုလေရာကောက်ကြီးလည်းစဉ်းစားမှာပဲငါအဖွဲမှာဘယ်သူတွေပါလဲသူများနိုင်ငံမှာငါတို့ဒီလောက်အုပ်စုကြီးသွားနေမယ်ဆိုတော့ဘယ်လိုများဖြစ်မလဲသူစဉ်းစားမှာပဲယောသရှိနေတာမှန်ပေမဲ့ယောသရဲ့အနေအထားကိုယာကုပ်အကုန်လုံးမသိသေးဘူးနောက်ပိုင်းမှာတော့ကျမ်းစာမှာပြောတယ်ယောသဆုံးတဲ့အခါမှာယောသကိုမသိတဲ့ဘယင်ပေါ်လာတဲ့အခါမှာဂျူးတွေဒုက္ခရောက်တာပဲလေဒါကြောင့်ချီအောင်ရေဘက်ကာနဲ့ပတ်သက်ပြီးတော့မှအဖေဖြစ်တဲ့ဣဇက်တနည်းအားဖြင့်အမေဖြစ်တဲ့ရေဘက်ကာအတွက်အဖေဖြစ်တဲ့ဣဇက်တိုင်းတစ်ပါးမှာနိုင်ငံခြားမှာခံစားခဲ့ရတဲ့ခံစားချက်ရင်ဆိုင်ခဲ့ရတဲ့အခြေအနေတွေအားလုံးယာကုပ်အဖေစီကနေတဆင့်ကြားထားပြီးသားဖြစ်ပါတယ်။နောက်ဖိလိတိလူတို့နဲ့ပတ်သက်ပြီးချီအောင်အဲ့ဒါကတော့ကပောင်း26 14 15多数哪数များကျုံများနှင့်ပြည့်စုံကြွယ်ဝ၏ထို့ကြောင့်ဖိလိတိလူတို့သည်သူကိုယူစုကြ၏အဘအာဗြဟံလက်ထက်၌အဘ၏ကျွန်တို့သူတော်ခြေသွင်းရှိကြတို့ကိုမြေနှင့်ဖို့ပေးကြ၏တမန်ကျမ်းစာပါပေါ်ပြတယ်ဣဇက်မျိုးစစ်ကျဲတဲ့အခါမှာအစတရားရတယ်လို့ပြောပါတယ်တနည်းအားဖြင့်ပြောဆိုရင်တည်င်းကျဲရင်တင်းတရားရတယ်ဖခင်ရဲ့ကောင်းချီးပေးမှုဖခင်ရဲ့မဆာမှုကြောင့်ဣဇက်ကနိုင်ငံခြားမှာတိုင်းတစ်ပါးမှာဧည့်သည်အာဂန္တုအနေနဲ့သွားနေထိုင်တဲ့ကာလတူတူလေးအတွင်းမှာစီးပွားဥစ္စာတိုးပွားတယ်အဲစီးပွားဥစ္စာတိုးပွားခြင်းနဲ့အတူကပ်ပြီးတော့ပါလာတဲ့အရာပါလဲဆိုရင်ဒေသခံဖိလိတိလူတွေရဲ့မနာလိုညှဉ်းဆန်မှုဖြစ်ပါတယ်မချိနှပ်ဘူးဘာလို့လဲငါတို့နောက်မှရောက်လာတဲ့နိုင်ငံခြားသားငါတို့တိုင်းပြည်မှာလာပြီးအရေးခိုတဲ့ဟာလားခန္ဓာပြည်ကလာတဲ့ပုံကူကဒီအဖြစ်တွေလည်းကျွန်တော်မြင်ပါတယ်ဣဇက်ရဲ့တသက်ခံချက်ဣဇက်ရဲ့ပြောပြချက်အရာယာကုပ်သိပြီးသားဖြစ်ပါတယ်နောက်တစ်ခုကြည့်အောင်ကဘာဦး20နဲ့16 second ကျွန်တော်ကျမ်းစာရေးအောင်လေနော်16 second ဖတ်ပြီးပါအဘိမလက်မင်းကလည်းတင်ဒီငါတို့ထက်တကူကြီးငါတို့ထက်မှထွက်သွားလို့ဟုဣဇက်ကိုအမိန့်ရှိတော့ကြောင့်ဣဇက်သည်ထိုမျိုးမှထွက်သွားပြီးလျှင်ဂီရာကြိုက်ထန်၌စောက်ရည်နေ၏ဟုတ်ပြီဖိလိတိမင်းကြီးအဘိမလက်နဲ့ပတ်သက်၍ဒီမှာတွေ့ရလဲဣဇက်ရဲ့တိုးပွားမှုအောင်မြင်မှုကိုဖိလိတိလူတွေကညူဆူသလိုသူတို့ရဲ့ကိုအုပ်ချုပ်တဲ့တိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်တဲ့အဘိမလက်မင်းကလည်းဘာလုပ်လိုက်လဲဆိုရင်ဒီမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်
တင်းဒီငါတို့ချက်တကူကြီးငါတို့ထံမှထွက်သွားလောပြောမယ်ဆိုရင်တော့သူ့တိုင်းသူပြည်သားတွေရဲ့ညူဆူမှုမကျေနပ်မှုကိုသူမြင်မယ်ကြားမယ်နောက်ပြီးသူကိုယ်တိုင်လည်းဣဇက်ကိုကြည်ရင်းနဲ့ကျွန်တော်မြင်ပါတယ်သူ့ရဲ့နှလုံးသားထဲမှာစိုးရိမ်မှုတွေတုန်လှုပ်မှုတွေရှိလာပါလိမ့်မယ်အဲ့ကြောင့်ဘာလုပ်လဲငါတို့ထံကထွက်သွားပါကျွန်တော်မြင်ပါတယ်စိုက်ပျိုးရေးလုပ်ငန်းတွေလုပ်ထားမယ်ဆိုရင်တော့မှရိတ်သိမ်းမဲ့အချိန်ကာလရောက်တာတွေမရောက်တာတွေတော့မှတီးခံဆောင်ဆိုင်ခြင်းမရှိတော့ဘဲဣဇက်ကိုပစ္စလက်ခတ်မောင်းထုတ်ပါလိမ့်မယ်တိုင်းတစ်ပါးမှာရှိတဲ့လူတွေရင်ဆိုင်ရတဲ့ထုံးစံအတိုင်းပေါ့တိုင်းတစ်ပါးမှာကျွန်တော်မလေးရှားရောက်တဲ့အခါမှာအိမ်မှာကျွန်တော်သွားတဲတယ်အဲ့ဒီအိမ်ကဒီတယ်လီဖုန်းငွေဖြည့်ကတ်လေးတွေဒီတိုလီမုတ်စာပစ္စည်းလေးတွေရောင်းတယ်သူအဖက်မှန်မှာပဲနေတာဒါပေမဲ့ဘာလုပ်ရလဲခိုးကြောင်ခိုးဝဲလုပ်ရတယ်မလေးလူမျိုးတွေသိလို့မရဘူးသိရင်အရေးယူခံရနိုင်နောက်ဒီကိုဗစ်ဖြစ်တဲ့အခါမှာကျွန်တော်မလေးရှားနဲ့ပတ်သက်တဲ့သတင်းတွေဖတ်တဲ့အခါမှာနိုင်ငံခြားသားဆိုင်တော်တော်များများအပိတ်ခံရတယ်။စားတော့ဆိုင်တွေပဲဖြစ်ဗျာ။ကျွန်တော်ပြောချင်တာကသူများနိုင်ငံမှာစီးပွားရေးသွားလုပ်ရင်သူ့နိုင်ငံသားနဲ့ဘယ်တော့မှရင်မောင်တန်းလို့မရဘူး။သူ့နိုင်ငံသားနဲ့ကိုကအများတန်းအဆင့်အနှိမ့်မှာပဲဖြစ်လိမ့်မယ်။ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တာပါလေဖိလိပ္ပိမင်းကြီးအဘိမလက်သူ့အဖေဖြစ်တဲ့ဣဇက်ကိုမောင်းထုတ်ခဲ့တဲ့ဇလန်ဒါပဲယာကုပ်ကြားပြီးသားဖြစ်ပါလိမ့်မယ်နောက်တစ်ခုကပ္ပါဦး26 19 21ဒေရာနောကျောင်းသားတို့နဲ့ပတ်သက်၍ EU ဣဇက်၏ငါးကြောင်းတို့နှင့်လူရပြောဆိုကြ၏ထို့သောအချင်းချင်းလူရကြသောကြောင့်ထိုရည်သွင်းကိုအေးတက်ပြီးဖြင့်မြင့်၏နောက်တစ်ဖန်အခြားရည်သွင်းကိုတူးပြန်ကြ၏ထိုရည်သွင်းကိုလည်းတစ်ဖန်လူကြသောကြောင့်တိတနာအမိဖြင့်မြင့်၏ဒီမှာလည်းမတွေ့လေဣဇက်ရေရင်းတူလိုက်ခေရနောကျောင်းသားတွေကလာလှူလိုက်ဣဇက်တူလိုက်လာလှူလိုက်ကိုကအဖိုးခပေးပြီးတော့ရေရင်းတူးတယ်ရေထွက်တဲ့အခါမှာသူများလာလှူတယ်ပြန်တူးတယ်ရေထွက်တယ်ပြန်လာလှူတယ်စဉ်းစားကြည့်ကျွန်တော်ပြောချင်တာဘာအာမခံချက်မှမရှိတိုင်းတစ်ပါးမှာကျွန်တော်ဒီနေ့ပြောချင်တာပါလေအဖိုးအာဗြဟံရဲ့ကြုံတွေ့ခဲ့ရတဲ့ဘဝသင်ခန်းစာတွေအဖေဣဇက်ရဲ့နိုင်ငံခြားမှာကြုံတွေ့ခဲ့ရမယ့်ဘဝသင်ခန်းစာများဟာယခုနိုင်ငံခြားကိုစတင်ထွက်ခွာခရီးစဉ်ပြုနေပြီဖြစ်တဲ့ယာကုပ်အတွက်ကတော့ကြီးမားတဲ့စိန်ခေါ်မှုကြီးမားတဲ့ပြောင်းလဲမှုဖြစ်တယ်လို့ထိုစိန်ခေါ်မှုတွေကယာကုပ်ရဲ့ဘဝအတ္တတာထဲမှာစိုးရိမ်စိတ်တွေကိုတဖွာဖွာနဲ့ပေါက်ဖွာစေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေအပြောင်းလဲတွေကြားကနေစိန်ခေါ်မှုတွေထွက်လာတယ်အဲ့စိန်ခေါ်မှုတွေကဘာထပ်ဖြစ်လဲစိုးရိမ်စိတ်တွေကိုထပ်မှန်ပြီးတော့မှမွေးဖွားပေးတာဖြစ်ပါကျွန်တော်ပြောချင်တာပါလေအပြောင်းအလဲနဲ့စိန်ခေါ်မှုခွဲလို့မရပါအပြောင်းအလဲရှိတဲ့နေရာတိုင်းမှာစိန်ခေါ်မှုရှိတယ်ထိုနည်းတူပဲစိန်ခေါ်မှုနဲ့စိုးရိမ်စိတ်ကလည်းတွဲနေတယ်အပြောင်းအလဲရှိရင်စိန်ခေါ်မှုရှိတယ်စိန်ခေါ်မှုရှိရင်စိုးရိမ်စိတ်လည်းပုတ်ဖွားတတ်တယ်ဒါဆိုကြည့်အောင်နံပါတ်3ခေါင်းစဉ်ကိုကျွန်တော်တွားရအောင်sorry နံပါတ်2ရဲ့ခခွေးကကြီးကတော့ကြားခဲ့ပြီးတော့အတိတ်ဤသင်ခန်းစာများကြောင့်ယာကုပ်စိုးရိမ်ခခွေးကမမြင်ရသေးသောအနာဂတ်ဤမေးရမှုများကြောင့်မမြင်ရသေးသောအနာဂတ်ဤမရေရာမှုများကြောင့်အဲ့မှာတော့ကျွန်တော်3ချက်ဖော်ပြထားတယ်ဘယ်နေရာမှာနေရမှာလဲအဲ့ကိုတိုင်းပြီးရောက်လို့ရှိရင်ဘယ်လိုလူတွေနဲ့စုံရမှာလဲဘာအလုံးနဲ့အသက်မွေးရမှာလဲအခုကျွန်တော်ပြောနေတဲ့အချိန်မှာဒီလမ်းခုလက်မှာ
ဂျာကုတ်တာတွေမသိသေးဘူးနောက်ပိုင်းမှာသာသူတို့ကိုဖရားရဲ့မဆာမှုနဲ့ဗမာနေရရလဲကောရှင်အရက်တကယ်တူနော်တရိษံတွေအတွက်စကြက်ကောင်းတဲ့ကောရှင်အရက်မှာနေရရတယ်အခုအချိန်မှာမသိသေးဘူးနော်ဟိုရောက်ပြီးမှပဲဒါတွေသိတာနောက်ဘယ်လိုလူတွေနဲ့တွေ့ရမလဲမသိဘူးဟိုမှာတော့ရောတိုက်ရဲ့မျက်နှာနဲ့အဂုတ်တုလူတွေကသူတို့ကိုဖော်ဖော်ရွရွဆက်ဆံတယ်ချစ်ချစ်ခင်ခင်ဆက်ဆံတယ်နေရပေးတယ်ကြိုးစိုးတယ်ဒီအချိန်မှာတဲကန်တိုင်းကလမ်းခုလက်မှာဒါတွေရာကုတ်မသိသေးဘူးနောက်ဘာလုံးနဲ့အသက်မွေးမလဲနောက်ပိုင်းမှာသူတို့အဂုတ်တုပီမှာရှိတဲ့တိုးတွေကိုထိန်းရတယ်တိုးထိန်းအလုပ်ကိုအဂုတ်တုလူတွေကရွှရှာတယ်လို့ပြောတာဒါသူတို့ကဂေါ်ရှင်ရမှာတိုးထိန်းတဲ့အလုပ်နဲ့သူတို့အသက်မွေးရတယ်ကျွန်တော်ပြောချင်တာကဒီအခုခါနန်ဘီကနေအဂုတ်တုတိုင်းဘီကိုရာကုတ်နဲ့သူ့လူ80ကျော်ခြိတက်နေတဲ့ခီးစဉ်အဂုတ်တုတိုင်းဘီကိုမရောက်ခင်လမ်းခုလက်မှာရာကုတ်ခံစားနေရတဲ့ခံစားချက်ဖြစ်ပါတယ်ဒီကျွန်တော်တို့လည်း COVID-19 ပြီးသွားရင်ကျွန်တော်ဘယ်လိုအခြေအနေရှိမလဲဒီချာတစ်ခုကတော့စားတော့ဆိုင်တွေဘဲသွားမေးကြည့်လုပ်ငန်းတွေမေးကြည့်ဝင်ငွေကောင်းတဲ့ရခင်ကဝင်ငွေကောင်းခဲ့တဲ့လုပ်ငန်းတွေယခုအချိန်မှာရခင်ကတော့ဝင်ငွေမကောင်းတော့ပါအားကြောင့်လေဒီ COVID-19 ရဲ့ရိုက်ခတ်မှုအားကြောင့်ကျွန်တော်တွေ့လိမ့်မယ်နော်ရုပ်ရှင်သရုပ်ဆောင်တော်တော်များများမလုပ်ကြဘူးအစားတောက်တွေချက်ရောင်းကြတယ်ဗျာအခုချိန်မှာအများကြီးပဲထောက်ပတ်ထမင်းချက်တဲ့လူချက်တယ်တော့ပါလေဝက်ချတောက်စုပြုတ်လို့ခါမျိုးအများကြီးပဲလုပ်ကြတယ်ပြောင်းသွားတာကိုကျွန်တော်ပြောချင်တာအခုကအိမ်မှာအစားတောက်ကိုချက်ပြီးကိုယ်တိုင်ပို့တဲ့ဟာဖြစ်စားနေတယ်ငါဒုက္ခတို့အစားဒီဖြစ်နော်ဟိုကျွန်တော်မိတ်ဆွေတယောက်လည်းအလုပ်နေတယ်မှာငါဒုက္ခလို့ပါတို့ဟာလိုက်ပို့ပေးတယ်ဒီသူကရှမ်းစားတောက်တွေချက်တာဆိုပြောချင်တာပါလေပြောင်းလာတာကိုကျွန်တော်ပြောချင်တာကျွန်တော်တို့ဒီနေ့စဉ်းစားမယ်နော်ကိုဗစ်အလွန်ကျွန်တော်ဘယ်လိုရှင်းတန်သွားလာကြမလဲတေချာတယ်ယုံကြည်သူကတော့ဘုရားသခင်ကျွေးမှာပေါ့ဒါတော့မှန်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာလုပ်ငန်းတွေကျွန်တော်ဘယ်လိုလုပ်ကြမလဲဒီလောကီအတမန်ကြောင့်အလုပ်ကိုလုပ်နေတဲ့ယုံကြည်သူတွေအတွက်ကျွန်တော်ဖော်ပြတာဖြစ်ပါကျွန်တော်တို့လည်းမေးခွန်းမေးစရာရှိတယ်ဘယ်နေရာမှာနေရမှာလဲဘယ်လိုလူတွေနဲ့ဆုံရမှာလဲဘာအလုပ်နဲ့အသက်မွေးရမှာလဲရာကုတ်မှာမိကွန်းနေတန်းစီပြီးတော့အသက်တာထဲမှာတယ်ဆောင်ရင်းနဲ့ခရီးသွားတယ်လို့ဒီချိန်တိုင်းဟာလည်းကျွန်တော်တို့အတွက်မိကွန်းထုတ်စရာတွေအများကြီးရှိနေတဲ့အချိန်တိုင်းဖြစ်ပါတယ်မနေ့ဖြန်မှာဘာတည်နေကြအောင်လဲကျွန်တော်15ရက်နောက်ပိုင်းမှာဘာတည်နေကြအတင်းတော်နဲ့ဝပြကိုကွယ်ချင်းနဲ့ပတ်သက်လို့ဘာတည်နေကြအောင်လဲလုပ်ငန်းတွေနဲ့ပတ်သက်လို့ဘာတည်နေကြအောင်လဲကလေးတွေရဲ့ပညာရေးနဲ့ပတ်သက်ပြီးဘာတည်နေကြအောင်လဲဒါစိတ်ဝင်စားစရာအများကောင်းပါတယ်ဒါကြောင့်စိန်ခေါ်မှုများကိုအောင်မြင်စွာရင်ဆိုင်ဖို့ရန်စစ်မှန်သောစိတ်ချမှုလိုအပ်ပြီးကျေးဇူးပြုပြီးတော့မှနှစ်တိအခန်းကြီး1အပိုင်ငယ်7ကိုကျွန်တော်ဖတ်စေချင်ပါတယ်။ရသောအချိန်ရောက်နေပြီ။ဒါနှစ်တိမောသေဩရစာဒုတိယဆောင်ဆိုတာတမန်တော်ရှင်ပေါလုရဲ့နောက်ဆုံးနေ့ရက်ကာလတွေဖြစ်တယ်။ဒီနောက်ဆုံးနေ့ရက်ကာလတနည်းအားဖြင့်နေရုဘင်ရဲ့ခေါင်းဖြတ်တတ်ခြင်းကိုခံရတော့မယ့်အချိန်ကာလနီးလာတော်ညာလဲရှင်ပေါလုကယုံကြည်စိတ်ချမှုအဖြစ်ဒါကြောင့်ဒီနေ့ပြောချင်တဲ့တမန်တရားသတင်းစကားပါလေစစ်မှန်တဲ့စိတ်ချမှုမရေရာမသေးချာတဲ့အနာဂတ်စိန်ခေါ်မှုတွေအပြည့်ရှိတဲ့အနာဂတ်စိုးရိမ်မှုတွေကိုမွေးဖွားပေးတဲ့ဟာလာအနာဂတ်ကိုကျွန်တော်တို့ရင်ဆိုင်ဖို့အတွက်တခုတည်းသောနီလန်ကတော့ဖယားသခင်စီကစစ်မှန်တဲ့စိတ်ချမှုကိုပိုင်နိုင်ရရှိထားခြင်းပဲဖြစ်ပါတယ်။ရရှိနာမှာတားပုံကြည့်ပါစေ။ဒါကြောင့်စစ်မှန်သောစိတ်ချမှုကိုဖယားသခင်ပဲပေးနိုင်တယ်ကျွန်တော်ရေးပေးချင်ပါတယ်။စစ်မှန်သောစိတ်ချမှုကိုဘုရားသခင်ကသာပေးနိုင်တယ်လူမပေးနိုင်ဘူး
ကဲရာကုတ်အတွက်ကျွန်တော်နည်းနည်းလေးဖော်ပြပေးခြင်းနဲ့အဲ့ဒါလေးကိုကဘာဦး46ကိုကျွန်တော်ပြန်သွားရအောင်ကဘာဦးကျမ်းအခန်းကြီး46အပိုင်ငယ်3ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏တင်းအဖဘုရားသခင်တင်းအဖ၏ဘုရားသခင်ဖြစ်၏အခုလူပြည်တို့တွားရမည့်အခွင့်ကိုမစိုးရိမ်နဲ့ငါသည်သူပြည်၌တင့်ကိုလူမျိုးကြီးဖြစ်စေမည်ယေရှုတင်နေအဲ့မှာလေဒီလမ်းခုလက်မှာစိုးရိမ်စိတ်တွေတဖွာဖွာပေါက်ဖွာနေတဲ့ယာကုပ်ကိုဖခင်ကပြောလဲငါဟာဘုရားခင်ဖြစ်တယ်မင်းအဖရဲ့ဘုရားခင်ဖြစ်တယ်အဲဂုတ်တုပြည်တို့တွားရမည့်အခွင့်ကိုမစိုးရိမ်နဲ့ငါသည်ထိုပြည်၌တင့်ကိုလူမျိုးကြီးဖြစ်စေမယ်ဒါဖခင်ယာကုပ်ကိုပေးတဲ့စိတ်ချပေချမှုဖြစ်ပါလက်ရှင်နာမှာတာရေးပုံကြည့်ပါစေကဲဒုတိယချက်သွားရအောင်နံပါတ်ခါခွေးမှာစစ်မှန်သောစိတ်ချမှုကိုရဖို့ဖခင်သခင်နဲ့လုံလောက်စွာအချိန်ယူဖို့လိုတယ်နံပါတ်ခါခွေးဖြစ်ပါတယ်ကျမ်းစာလေးနှစ်ချက်လောက်ကျွန်တော်ပြီးချင်ပါတယ်ဟေရှာယ40:31ဖိလိပ္ပိ4:3ထာဝရဘုရားကိုမျှော်လင့်တော်သူတို့မူကားအားပြည့်ကြလိမ့်မည်ရွှေလင်းလာကဲ့သို့မိမိတို့အတောင်ကိုအသိပြည့်ပင်ကြလိမ့်မည်ပြေးတော်လည်းမပင်ပန်းခူးသောအခါမမောရကြရွှေလင်းသားကဲ့သို့မိမိတို့အတောင်ကိုအသိပြုပြင်ကြလိမ့်မယ်တချို့အင်္ဂလိပ်ကျမ်းစာမှာအဲ့အသစ်ပြုပြင်နေဆိုတဲ့စကားလုံးဘယ်လိုသုံးသားဆိုရင် exchange အလဲလောက်တာဒါကြောင့်တချို့ကတော့ပြောပါတယ်အခုဒီ lockdown ကာလမှာပြောနေတဲ့စကားရှိတယ်။ဘာပြောလဲသူတို့ lockdown ကာလမှာတဲ့ download ဆွဲပါတဲ့ဒီဗီဒီယိုကားတွေကို download ဆွဲတာပြောတာမဟုတ်ဘူးနော်ဖယားသခင်စီကနှုတ်ကပတ်တော်တွေဖယားခင်ကိုတုံတင်မဲ့အရာဘာလို့ဆိုရင်ဒီကျွန်တော်တို့ home stay ကာလတွေကြော်ပြီးလုပ်ငန်းတွေကိုကျွန်တော်ပြန်ဝင်တဲ့အခါမှာဒီနှစ်လကျော်ကာလနှစ်လခွဲကာလလောက်အသက်တာမှာတီဆောက်ထားတဲ့နှုတ်ကပတ်တော်တွေနဲ့ကျွန်တော်တို့ကစင်ကောမှုအသစ်တွေကိုရင်ဆိုင်ဖို့ဖြစ်ပါတယ်ကျွန်တော်ယုံကြည်ပါတယ်အိမ်မှာနေပြီးကျွန်တော်တို့ဒီလိုစံစာသင်တန်းတွေတက်နေရတာနှုတ်ကပတ်တော်ခံရခြင်းဟာများမကြာမီကျွန်တော်တို့တဖူးတွေတွေ့လာရတော့မဲ့စိန်ခေါ်မှုတွေကိုရင်ဆိုင်ဖို့အတွက်ဖခင်ကလုံလောက်တဲ့စစ်မှန်တဲ့စိတ်ချမှုတွေကိုကျွန်တော်အသက်တာထဲမှာတတ်ဆင်ပေးနေတယ်လို့ကျွန်တော်ဖော်ပြပေးချင်ပါတယ်။ဒါရှင်နာမှာတာရေးပုံကြည့်ပါစေ။ဒါကြောင့်ဒီကာလကအလကားမဟုတ်ဘူးနော်။ဒီကာလမှာကျွန်တော်တို့ကြားနာခဲ့တဲ့နှုတ်ကပတ်တော်တွေသင်ကြားခဲ့တဲ့နှုတ်ကပတ်တော်တွေဟာစိန်ခေါ်မှုကိုရင်ဆိုင်ဖို့အတွက်စိတ်ချပေချမှုကိုပေးနိုင်တဲ့အရာတွေဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ဘာလို့အလဲစစ်မှန်တဲ့စိတ်ချမှုရဖို့အတွက်ဖယားသခင်နဲ့လုံလောက်စွာအချိန်ယူဖို့အချိန်ပေးဖို့လိုတယ်ချက်ချင်းတော့မဖြစ်နိုင်ဘူးတော့ဒါကြောင့်ကျွန်တော်တို့ဘာလို့လဲဆူတောင်းခြင်းအဖြစ်တော်၎င်းတမန်ကျမ်းစာဖတ်ရှုလေ့လာခြင်းနှုတ်ကပတ်တော်ခံခြင်းအဖြစ်တော်၎င်းအသက်တာကိုဒီအချိန်တိုင်းမှာအကောင်းဆုံးတည်ဆောက်ဖို့ဖြစ်ပါတယ်ကျွန်တော်တရားဟောချက်တွေအများကြီးကြားပါတယ်ဒီ home stay ကာလဟာမိသားစုရဲ့ကိုးကွယ်ခြင်းအသက်တာတယောက်ချင်းစီရဲ့ကိုးကွယ်ခြင်းအသက်တာအသင်းတော်ရဲ့ကိုးကွယ်ခြင်းအသက်တာမိသားစုရဲ့ကိုးကွယ်ခြင်းအသက်တာကိုတည်ဆောက်ဖို့အကောင်းဆုံးအချိန်တိုင်းဖြစ်တယ်။အကောင်းဆုံးအချိန်တိုင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ကိုပြန်မေးပါဒီ COVID-19 ဖြစ်နေတဲ့ကာလ home stay ကာလမှာကျွန်တော်တို့အချိန်တွေကိုဘယ်လိုကြော်ဖြတ်ခဲ့လဲ။အချိန်တွေဘယ်လိုကြော်ဖြတ်ခဲ့လဲ။ဘာလို့လဲဆိုတော့အရေးကြီးတယ်။ကျွန်တော်တို့သုံးခဲ့တဲ့အချိန်တွေကခုနကတော့စစ်မှန်တဲ့စိတ်ချမှုကိုရရှိစေနိုင်တဲ့ဖယားနဲ့လုံလောက်စွာအချိန်ယူမှုအတွက်သုံးခဲ့တာလားတခြားအရာတွေအတွက်လားကျွန်တော်ဘာတွေ download ဆွဲခဲ့လဲဝိညာဉ်ရနဲ့ပတ်သက်တဲ့ဖယားရဲ့ကောင်းမြတ်ခြင်းတွေဖယားရဲ့တက်ဆွမ်းနိုင်ခြင်းတွေကိုကျွန်တော် download ဆွဲခဲ့လားဒါမှမဟုတ်လို့ရှိရင်ကိုရီးယားကားလားဟလာ
အိန္ဒိယကားလားဒါတွေကျွန်တော်ဒေါင်းလော့ဆွဲလာဒီနေ့စဉ်းစားမယ်ဘာလို့လဲဆိုကျွန်တော်တို့အထဲမှာတူလောင်ထားတဲ့အရာကကျွန်တော်တို့ရှေ့မှာလာမဲ့စိန်ခေါ်မှုတွေကိုရင်ဆိုင်နိုင်ခြင်းမရင်ဆိုင်နိုင်ခြင်းနဲ့ပတ်သက်ပြီးတော့မှသက်သေထူလာမှာဖြစ်ပါတယ်ကျွန်တော်ဘာတွေဒေါင်းလော့ဆွဲထားလဲဘာတွေအထဲမှာတူလောင်ထားလဲဒီကာလမှာဒါအရင်ရေးကြည့်တယ်ဒါကြောင့်ယာကုပ်ဘဝအသက်တာကိုဘုရားသခင်ကဘာလို့လဲဆိုရင်မစိုးရင်လည်းဆိုတဲ့နှုတ်ကပတ်တော်ငါဟာမင်းရဲ့ဖခင်ရဲ့ဖခင်ဖြစ်သလိုဟလာမင်းကိုအေဂုတ်တိုင်းမှာလူမျိုးကြီးဖြစ်စေမဲ့ဖခင်ဆိုပြီးတော့မှသူ့ကိုဘာလို့လဲဆိုရင်စိတ်ချမှုတွေပေးနေတာဖြစ်ပါတယ်ဒီလိုမျိုးဘာလို့ကျွန်တော်တို့ဖခင်သခင်နဲ့လုံလောက်စွာအချိန်ယူဖို့လိုအပ်လဲဆိုရင်ကျွန်တော်အမှနည်းနည်းလေးရေးပေးချင်တယ်ကျွန်တော်နေရာမဆန့်လို့တကြောင်လေးပဲကျွန်တော်ရေးလိုက်ပါမယ်မိမိကိုယ်ကိုစိတ်မချခြင်းဒါမှမဟုတ်လို့ရှိရင်မိမိကိုယ်ကိုစိတ်ချခြင်းမိမိကိုယ်ကိုစိတ်မချတာဒါမှမဟုတ်မိမိကိုယ်ကိုစိတ်ချတာအဲ့ဒါကိုဘယ်နေရာမှာကျွန်တော်တို့ကူးပြောင်းဖို့လိုလဲဆိုရင်ဖယားသခင်ကိုစိတ်ချခြင်းဘက်ကိုပြောင်းဖို့လိုပါတယ်မိမိကိုယ်ကိုစိတ်မချခြင်းမိမိကိုယ်ကိုစိတ်ချခြင်းကနေဖယားသခင်ကိုစိတ်ချခြင်းကျွန်တော်နိုင်ငံကလူအများစုဟာဘာအားနည်းလဲဆိုရင် self confidence လို့ခေါ်တဲ့မိမိကိုယ်ကိုယုံကြည်စိတ်ချမှုအားနည်းပါတယ်။ကျွန်တော်ကြီးပြင်းလာတဲ့အပိုင်းဝိုင်းနဲ့လည်းဆိုင်တယ်ကျွန်တော်တို့ data တိုင်းပြည်ရဲ့အခြေအနေပေါ့အနောက်နိုင်ငံကလူတွေအထူးသဖြင့်အနောက်နိုင်ငံကလေးတွေကတော့ဘာအရန်အားတန်လဲဆိုရင် self confidence မိမိကိုယ်ကိုယုံကြည်စိတ်ချမှုအရန်ရှိတယ်ဒါကျွန်တော်သားသမီးတွေကိုကျွန်တော်နှုတ်ခွက်တော်နဲ့တိဆောက်တဲ့အခါမှာမိမိကိုယ်ကိုယုံကြည်စိတ်ချမှုရှိအောင်တိဆောက်ပေးတာကောင်းပါတယ်အဲ့ထက်ကောင်းတာက God confidence လို့ခေါ်တဲ့ဖယားသခင်ကိုယုံကြည်စိတ်ချမှုရှိအောင်တိဆောက်ပေးဖို့လိုပါတယ်အခုလိုကျမ်းစာသင်တန်းလေးလုပ်ရတဲ့ရည်ရွယ်ချက်ကပါလေဖယားသခင်ကိုယုံကြည်စိတ်ချမှုဖြစ်ပါတယ်ဂေါလိယဒါဝိဒ်ကိုရင်ဆိုင်တာမိမိကိုယ်ကိုယုံကြည်စိတ်ချမှုနဲ့ရင်ဆိုင်တာဖြစ်ပါတယ်ဒါတော့ဘဝသက်တာရဲ့စိန်ခေါ်မှုတွေကိုရင်ဆိုင်တဲ့အခါမှာကိုယ့်ကိုယ်ယုံကြည်စိတ်ချမှုနဲ့တော့မရင်ဆိုင်ပါနဲ့လို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကိုယ့်ကိုယ်ယုံကြည်စိတ်ချမှုနဲ့ရင်ဆိုင်ရင်ခြေချော်လက်ချော်ဖြစ်နိုင်တယ်ဒါပေမဲ့ဖယားသခင်အပေါ်မှာယုံကြည်စိတ်ချမှုနဲ့ရင်ဆိုင်ရင်တော့ဘဝရဲ့စိန်ခေါ်မှုတွေကိုမိတ်ဆွေကစိုင်ပြိုင်တက်နိုင်ပြီးအလဲထိုးအနိုင်နိုင်မှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေမကြခင်ကျွန်တော်ရင်ဆိုင်ရတော့မယ့်စိန်ခေါ်မှုအသစ်တွေကိုမိမိကိုယ်ကိုယုံကြည်စိတ်ချမှုနဲ့မရင်ဆိုင်ဘဲနဲ့ဖယားသခင်၌ဖယားသခင်ကိုယုံကြည်စိတ်ချမှုနဲ့ရင်ဆိုင်ဖို့ကျွန်တော်တိုက်တွန်းပေးပါရစေဒီရက်ပေါင်း60နီးပါးလောက်ကာလကျွန်တော်တို့တမန်ကျမ်းစာတွေသင်ကြားနေတဲ့အဓိကရည်ရွယ်ချက်ကပါတယ်မိမိကိုယ်ကိုယုံကြည်စိတ်ချမှုတဲ့ဖယားသခင်၌ယုံကြည်စိတ်ချမှုတိုးပွားဖို့ဘာလို့လဲဖယားသခင်၌ယုံကြည်စိတ်ချမှုဆိုတာနှုတ်ကပတ်တော်အားဖြစ်ပဲတိုးပွားနိုင်တဲ့အရာရရှိနိုင်တဲ့အရာဖြစ်လို့ပဲဖြစ်ပါတယ်။ကြည့်အောင်ကျွန်တော်တို့နံပါတ်ကငယ်မှာစစ်မှန်သောစိတ်ချမှုကိုစကားတော်အားဖြင့်ရရှိနိုင်တယ်။စကားတော်အားဖြင့်ရရှိနိုင်တယ်စာလံ119 165ပတ်ပြီပါစာလံ119 165တရားတော်ကိုနှစ်သက်တော်သူတို့၌ကြီးစွာသောငြိမ်ဝှက်ခြင်းရှိပါ၏သူတို့စိတ်ပြည့်စရာအကြောင်းမရှိပါတရားတော်ကိုနှစ်သက်သူတို့၌ကြီးစွာသောငြိမ်ဝှက်ခြင်းရှိတယ်သူတို့၌စိတ်ပြည့်စရာအကြောင်းမရှိပါဘာလို့လဲဆိုရင်တရားတော်ဆိုတဲ့ဖခင်ရဲ့စကားတော်ကသာလေကျွန်တော်တို့ကိုငြိမ်ဝှက်ခြင်းဆိုတဲ့စစ်မှန်တဲ့စိတ်ချမှုပေးနိုင်လို့ပဲဖြစ်ပါကဲဒါကိုကြည့်အောင်ယာကုပ်ရဲ့ဘဝအသက်တာကိုဘုရားသခင်ကဘလို့နှုတ်ပတ်တော်အဖြစ်စစ်မှန်တဲ့စိတ်ချမှုတွေပေးခဲ့တယ်။ကပောင်း46ပိုင်းငယ်နှစ်ဖတ်ပေးပါ
ညက်အကဗလိတော်အဖြစ်ဖျားသခင်ကယာကုပ်ကိုခေါ်တော်မူလင်ယာကုပ်ကကျွန်ုပ်ရှိပါသည်ဟုရှောက်လေ၏ဟုတ်ပြီဖျားကဘလို့ဖျားလဲအမီနဲ့တကွတိတဲ့ဖျားဖြစ်ပါတယ်ဟာလေလုယာကပ္ပအောင်46နှစ်ဖြစ်ပါတယ်နောက်ကျမ်းချက်တွေကျွန်တော်ဖော်ပြပေးခြင်းနဲ့ဖျားကကျမ်းစာထဲမှာဗာတွေ့ရလဲဆိုလို့ရှိရင်ယာကုပ်ဆိုပြီးတော့မှနှစ်ကြိမ်တိုင်ခေါ်တာတွေ့ရတယ်။ကျမ်းစာထဲမှာဘုရားသခင်အသုံးပြုခဲ့တဲ့သူတွေဘုရားသခင်နဲ့ထိတွေ့ဆက်ဆံခဲ့တဲ့သူတွေကိုဘုရားသခင်ကနာမည်နှစ်ကြိမ်ခေါ်ပြီးဆိုရင်အဲ့ဒါထူးခြားမှုရှိတယ်။ဒါဆိုတစ်ခုသူတို့ကို confirm လုပ်ချင်တဲ့အတွက်ကြောင့်ဖြစ်တယ်။ကြည့်အောင်အလားတူနာမည်နှစ်ခါအခေါ်ခံခဲ့ရတဲ့သူတွေကပ္ပအောင်21သူကထာဝရဘုရား၏ကောင်းကင်တမန်ကအာဗြဟံဟုကောင်းကင်ဘော်ကခေါ်လေ၏အာဗြဟံကအကျွန်ုပ်ရှိပါ၏ဟုရှောက်နေတယ်အဲ့မှာလည်းဗာတွေ့ရလဲဣဇက်ကိုပူဇော်တော့မဲ့အာဗြဟံကိုဗာပြောလဲအာဗြဟံလို့ပြောပါတယ်ကဲနောက်တစ်ခုကြည့်ရအောင်အာဗြဟံနောက်တစ်ခု130ထာဝရဘုရားသည်လည်းရှေ့နေသူလာရက်လျက်ရှမွေလဟုခေါ်တော်မူလျင်ရှမွေလကအိုထာဝရဘုရားအမိန့်တော်ရှိတော်မူပါကိုရောကျွန်ကြားပါသည်ဟုရှောက်လေတော့ဒီမှာလည်းဗာတွေ့ရလဲရှင်မွေလကအမှုတော်ထဲမှာဘုရားသခင်စတင်ခေါ်မဲ့အချိန်မှာဗာပြောခဲ့တယ်ရှင်မွေလရှင်မွေလလို့နှစ်ကြိမ်ခေါ်တဲ့ရည်ရွယ်ချက်ကဖခင်ရဲ့စကားပေါ်မှာရှင်မွေလအာယုံစူးစိုက်ဖို့ရှိတယ်လို့ရှင်မွေလအာယုံစူးစိုက်နေပါတယ်ဆိုတာဘုရားသခင်ကနာမည်ကိုနှစ်ကြိမ်ခေါ်ခြင်းအဖြစ်အသိပေးနေတာဖြစ်ပါတယ်။ကဲနောက်တစ်ခုကြည့်အောင်လုကာ10:41ယေရှုကမာသတင်းတင်းများစွာသောအမှုတို့၌စိုးရင်၍နှောက်ယှက်ခြင်းကိုခံရ၏လိုတော့အရာတစ်ခုတည်းရှိဒီမှာလည်းဗာတွေ့ရလဲကျွန်တော်မာသဤအိမ်တင်တော့မှပြောခဲ့ပါတယ်မာသလို့နှစ်ကြိမ်ခေါ်တယ်ဘာလို့လဲမာသရဲ့ကစင့်ကလေးအားဖြစ်နေတဲ့အသက်တာကိုအရှင်ယေရှုဘုရားကဖေးမခြင်းတယ်အဲကြောင့်သူပြောမဲ့စကားတွေကိုမာသရဲ့နှလုံးသားထဲမှာအလေးအနက်ထားစေခြင်းတဲ့အတွက်ကြောင့်မာသရဲ့အမိနာမကိုနှစ်ကြိမ်တိုင်ယေရှုဘုရားကခေါ်ခဲ့တာဖြစ်တယ်မာသကဲ22:31လုကာတဖန်သခင်ဘုရားကရှိမုံဂျုံဆန်ကိုစကားနဲ့ချတဲ့ကဲ့သို့စာရန်ဒီတင်တို့ကိုချရမိအကြောင်းအခွင့်တောင်းနေဖြစ်၍ကဲအဲ့မှာလဲရှိမုံပေတရုရဲ့ယုံကြည်ခြင်းပြတ်ပြားနိုင်တယ်ဆိုတာယေရှုဘုရားကကြိုသိတဲ့အတွက်ကြောင့်အဲ့ချိန်မှာပေတရုကဘာလုပ်နေလဲတခြားတစ်ဖက်တော်တွေအရှင်ယေရှုကိုစွန့်ပစ်ရင်တော့သူမစွန့်ပစ်ပါဘူးဆိုပြီးတော့မှဝါကြွားနေတာဗဇက်ကသာဝါကြွားပေမဲ့သူ့ရဲ့ဝิญဉ်ပိုင်းဆိုင်ရာအခြေအနေကိုအရှင်ယေရှုကကြိုတင်သိတဲ့အတွက်ကြောင့်သူ့ကိုတတိပေးနေတာဖြစ်တယ်ကဲတမန်တော်9ရှောလူသည်မြေပေါ်မှာလဲရနေစဉ်ရှောလူအဘယ်ကြောင့်ငါ့ကိုနှင်းဆဲသည်နည်းဟုမိမိအားပြောတော့စကားတန်ကိုကြားသိလားရှောလူကဲနောက်တစ်ခုယောဟန်10:3သူကတကားဆောက်တယ်ဖွင့်တတ်၏သူ၏စကားတန်ကိုတိုးလို့တင်နားထောင်တတ်ကြ၏10:3တခုကြံတယ်နော်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး10အပိုင်နဲ့3မှာသူသည်မိမိတိုးတို့ကိုနာမည်ဖြင့်ခေါ်၍ပြင်သို့ထုတ်ဆောင်တတ်၏အမှားပါတွေ့ရလဲနာမည်နဲ့ခေါ်၍ပြောတော့ဒါကြောင့်ဘုရားသခင်ကသူ့သားသမီးတွေကိုနာမည်နဲ့တကွာသိတယ်အခုလေယာကုပ်ကိုတိုက်ကန္နာယာကြီးထဲမှာယာကုပ်လို့ခေါ်ခြင်းအားဖြင့်ဘုရားသခင်ကပြောချင်တာယာကုပ်မင်းကငါသိတယ်မင်းကငါအတိမတ်ပြုတယ်မင်းကငါတာဝန်ယူတယ်ဒါတွေဘုရားသခင်ကဖော်ပြပေးချင်တာဖြစ်တယ်ဒါကြောင့်ဒီကနေကျွန်တော်ဖော်ပြချင်တာပါလေဘုရားသခင်ဒီကျွန်တော်တို့ကိုနာမည်နဲ့တကွာသိတယ်မိတ်ဆွေနာမည်ကိုဘယ်သူမှမသိပေမဲ့မိတ်ဆွေကတစုံတစ်ယောက်ကိုမိတ်ဆွေကအကူအညီပေးမဲ့တစုံတစ်ယောက်ကိုနာမည်နဲ့တကွမိတ်မဆက်သေးပေမဲ့
အကြောင်းမကြားသေးပေမဲ့နာမည်နဲ့တကွာအကူအညီမတောင်းသေးပေမဲ့မိတ်ဆွေရဲ့ဖခင်ကျွန်တော်ရဲ့ဖခင်ကကျွန်တော်တို့တယောက်ချင်းစီကိုနာမည်နဲ့တကွာသိတယ်ဆိုတာကြောင့်ဒီနေ့ဖော်ပြပေးခြင်းတယ်အခုလေစိန်ခေါ်မှုတွေအတွက်စိုးရိမ်နေတဲ့ယာကုပ်ကိုယာကုပ်လို့နှစ်ကြိမ်ခေါ်ခြင်းအဖြစ်နှုတ်ကပတ်တော်ကနေတစ်ဆင့်စိတ်ချတေချာမှုဂန္ဓာယဤထဲမှာဘုရားသခင်ကယာကုပ်ကိုပေးခဲ့တာဖြစ်ပါတယ်ကဲနောက်တစ်ခုကြည့်ရအောင်စစ်မှန်တဲ့စိတ်ချမှုကိုပေးတဲ့ဖခင်အဲ့ဖခင်ကစကားတော်အဖြစ်ယာကုပ်ကိုဗာပြောလဲသူဒီဖခင်တကာတို့ရဲ့အထက်မှာရှိတဲ့ဖခင်ဖြစ်ကြောင်းသူအသိပေးတာဖြစ်ပါတယ်ဟုတ်ပြီကျမ်းစာလေးကျွန်တော်ပေးမယ်ကပောင်း46:3ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏သင်ပိုင်ဘုရားသခင်ဖြစ်၏အဂုတုပြည်သို့သွားရမည့်အခွင့်ကိုမစိုးရင်နဲ့ငါသည်ထိုပြည်၌သင်ကိုလူမျိုးကြီးဖြစ်စေမည်။ဘာပြောလဲ။ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏။အဲဒါကြောင့်နည်းနည်းလေးခေါ်ပြပေးခြင်းတယ်။ထာဝရဘုရားထာဝရဘုရားဆိုတာကဖယားသခင်ရဲ့ပုဂ္ဂလိကအမည်နာမဖြစ်ပါတယ်အဲ့ဒါသူ့ရဲ့ပုဂ္ဂလိကအမည်နာမထာဝရဘုရားကလည်းငါသည်ဖယားသခင်ဖြစ်၏ဖယားသခင်ကြတော့ဖယားသခင်ရဲ့ဘာလဲဆိုရင်ဖယားသခင်ကတော့ပုဂ္ဂလိကအမည်နာမမဟုတ်ဘဲနဲ့ဘွဲ့နာမဖြစ်ပါတယ်ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏ပြောချင်တာပေါ့လေပြိုင်ဆန်ရှားတူနိုင်မမီပြိုင်ဘက်ကင်းအဲ့ဒါဖော်ပြပေးချင်တာဖြစ်တယ်အဲ့ဒါမျိုးအလားတူအသုံးနှုန်းဗမာပါလဲဆိုရင်318 21 39အေလိယရဲ့အဖြစ်ဖြစ်မှာတွေ့ရပါတယ်အေလိယသည်လူများရှိရာသို့လာ၍တင်တို့သည်ဘာသာနှစ်ပါးဆက်ကြမှာအဘယ်မြကာလပတ်လုံးယုံမတော်စိတ်နှင့်နေကြသည်မည်နီထာဝရဘုရားသည်ဘုရားသခင်မှန်တွင်ထိုဘုရားကိုစိတ်ကကြလောဘာသာသည်ဘုရားသခင်မှန်တွင်ထိုဘုရားကိုစိတ်ကကြလောဟုဆိုလျှင်လူများတို့သည်တိတ်ဆိတ်စွာနေကြ၏အဲ့ဒါက318 21နောက်39လူအပေါင်းတို့သည်မြင်လေပြတ်ဝတ်၍ထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏ထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏ဟုဝန်ခံကြ၏အေလိယလက်ထက်မှာဣသရေလနိုင်ငံကိုအာဟပ်ဘုရင်ကအုပ်စိုးနေတာဖြစ်ပါတယ်သူ့မိန်းမယေဇဗေလနဲ့အာဟပ်တို့ရဲ့အစီအစဉ်နဲ့တိုင်းပြည်ကဘာလဘုရားကိုသူတို့ဝတ်ပြုနေတာဖြစ်ပါတယ်ဆိုတော့ဣသရေလလူမျိုးတွေကဘာဖြစ်လဲထာဝရဘုရားကိုကြတော့ဘိုးစဉ်ပေါင်းဆက်ကိုးကွယ်လာတဲ့ဘုရားဖြစ်လို့ကိုးကွယ်တယ်လို့ဘာလဘုရားကိုကြတော့ဘုရင်နဲ့မိဖုရားရဲ့ကိုးကွယ်မှုကနေတဆင့်သူတို့ကိုးကွယ်နေတာဖြစ်တယ်ပြောချင်တာဘာသာနှစ်ပါးစัจ जा မှာဗျာများနေတယ်ဘုရားနှစ်ပါးစัจ जा မှာဗျာများနေတယ်ဒါကြောင့်အေလိယကပြောလဲထာဝရဘုရားဒီဘုရားသခင်မှန်တယ်ထာဝရဘုရားကိုကိုးကွယ်ဝတ်ပြုဘာလဒီဘုရားသခင်မှန်လေဘာလကိုကိုးကွယ်ဝတ်ပြုအစဒီကျမ်းဘက်ကိုကျွန်တော်ဖတ်တဲ့အခါမှာနားမလဲထာဝရဘုရားဒီဘုရားသခင်ဆိုတာဘာလဲအတူတူပဲဥစ္စာထာဝရဘုရားနဲ့ဘုရားသခင်နောက်ပိုင်းမှာကျွန်တော်လေ့လာနဲ့သဘောပေါက်သွားတယ်ထာဝရဘုရားဆိုတာဘုရားရဲ့ပုဂ္ဂလိကနာမည်ဘာလဒီလေပုဂ္ဂလိကနာမည်ဒါပေမဲ့ဘုရားသခင်ကြတော့ဘွဲ့နာမဖြစ်တယ်ဒီကရမီလာတောင်ပေါ်မှာအေလိယရဲ့ရစ်ပူဇော်ခြင်းအဖြစ်ကောင်းကင်ကနေဘုရားသခင်ရဲ့မီးကသူ့ရဲ့ရစ်ပလင်ပေါ်မှာပြုတ်ကျပြီးရစ်ကောင်ကိုမီးလောင်တဲ့နောက်ပိုင်းမှာဣသရေလလူမျိုးတွေပါဇက်ကဘာအော်ကဲတယ်ထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူ၏ထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူတပါးသီးသားလေးဘုရားသခင်ဆိုတဲ့ဘွဲ့နာမကိုပိုင်ဆိုင်ဖို့ရန်သုံးဆွဲဖို့ရန်ခေါ်ဝေါ်ဖို့ရန်ထိုက်တန်တဲ့ပုဂ္ဂိုလ်ဆိုတာကိုသူတို့ဝန်ခံခဲ့တာဖြစ်ပါတယ်ဒါကြောင့်ယာကုပ်ကိုဘုရားသခင်ကထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်တယ်လို့ပြောခြင်းဟာဘာကိုပြောချင်တာလဲသူတို့ခင်မှာတော့ဘာရှိလဲ
ကျွန်တော်ဒီကပောက်ချန်ခန်းကြီး28လေ့လာတဲ့အချိန်ဒီမှာပြောတတ်ပါတယ်အဲ့ဒီခေတ်မှာသူတို့အယူဆကကိုးကွယ်ရာဖျားသည်ဒေသန္တရတစ်ခုမှာပဲသူကအစိုးရတယ်ဥပမာဘာဗလုန်တိုင်းပြည်မှာကိုးကွယ်တဲ့ဖျားဟာဘာဗလုန်တိုင်းပြည်ရဲ့နယ်နိမိတ်ထဲမှာပဲသူ့ကိုကိုးကွယ်တဲ့လူကိုမဆနိုင်တယ်နေကြော်သွားမယ်နိုင်ငံခြားရောက်သွားရင်အဲ့ဖျားကအစွမ်းမရှိတော့ဖျားအဲ့ခေတ်မှာရှိတဲ့ဖျားတွေက omnipresent မဟုတ်ဘူးနေရာတိုင်းမှာတစ်ချိန်နဲ့ရှိတဲ့ဖျားတွေမဟုတ်ဘဲနဲ့နေရာဒေသတစ်ခုပဲကိုစားပြုတဲ့ဖျားတွေဖြစ်တယ်ဒါကြောင့်နိုင်ငံပြောင်းသွားရင်နေရာဒေသပြောင်းသွားရင်အရင်နေရာဟောင်းမှာဒေသဟောင်းမှာကိုးကွယ်ခဲ့တဲ့ဖျားကဘာမှအစွမ်းမပြနိုင်တော့ဘူးလို့သူတို့ယုံကြည်တာဖြစ်တယ်ဒါကြောင့်ဖျားသခင်ကယာကုပ်ကိုထာဝရဘုရားကလည်းငါသည်ဖျားသခင်ဖြစ်တယ်လို့ပြောချင်တဲ့သဘောပါလေငါသည်ခါနန်ပြည်မှာတော့ကမင်းရဲ့ဖျားဖြစ်တယ်လို့အခုမကြခင်မင်းရောက်တော့မယ်မင်းဝင်စားတော့မယ်အဲဂုတ်တုတိုင်းပြည်မှာလည်းငါဟာမင်းရဲ့ဖျားသခင်တနည်းအားဖြင့်မင်းကိုတာဝန်ယူနိုင်သေးတဲ့ဖျားတို့ရဲ့သခင်ဖျားဆိုတာကိုသူ့ကိုဖော်ပြပေးချင်တာဖြစ်ပါတယ်ကဲနောက်တစ်ခုကြည့်အောင်အလားတူအဖြစ်ဖြစ်418 33ကနေ35 418 33ကနေ35 ဣဇကိကထာဝရဘုရားသည်ငါတို့ကိုကယ်ယူတော်မူမည်ဟုမဖျားမယောင်းစေနှင့်အပြည်ပြည်သောဘုရားတို့သည်မိမိတို့ပြည်များကိုအာရှုရိပြည်လက်မှကယ်လို့ကြပြီလောဟာမတ်ပြည်ဘုရားအပတ်ပြည်ဘုရားတို့သည်အဘယ်မှရှိကြသနည်းတေဖရဝိန်ပြည်ဟိနပြည်ဣဝါပြည်ဘုရားတို့သည်အဘယ်မှရှိကြသနည်းသူတို့သည်ရှမာရိပြည်ကိုငါလက်မှကယ်လို့ကြပြီနော်ထိုအပြည်ပြည်သောဘုရားတို့တွင်အဘယ်ပြည်သောဘုရားသည်မိမိပြည်ကိုငါလက်မှကယ်လို့ဘူးသနည်းထာဝရဘုရားသည်ယေရုရှလင်မြို့ကိုငါလက်မှအဘယ်သို့ကယ်လွတ်နိုင်မည်နည်းဟုဆိုလေ၏ဟုတ်ပြီဒါဟေစကိလက်ထက်မှာလည်းဖျားရှင်ကမလုပ်ခဲ့တယ်ဒီစစ်ပွဲမှာအာရှုရိလူမျိုးတွေလက်ထဲကနေယူဒတိုင်းပြည်ယူဒနိုင်ငံယေရုရှလင်မြို့ကိုကယ်တင်ခြင်းအဖြစ်ပါပေါ်ပြလိုက်တယ်အတိုင်းတိုင်းအပီပီကိုနိုင်ခဲ့တဲ့အာရှုရိလူမျိုးတွေထက်ဖျားကအစွမ်းထက်တယ်ဆိုတာဘာလို့အာရှုရိရှင်ဘုရင်ကဝလုံးရှင်နဲ့ရမ်းနေတယ်ဘာရမ်းလဲငါတို့ရှင်ဘုရင်ဒီတိုင်းပြည်အသီးသီးကိုနိုင်ခဲ့တဲ့အတွက်ကြောင့်တိုင်းပြည်တစ်ပြည်ကိုနိုင်ခြင်းဒီအဲ့လူမျိုးတွေကိုးကွယ်တဲ့ဖျားကိုနိုင်တာနဲ့အတူတူပဲအခုယေရုရှလင်မြို့သားတွေကိုးကွယ်တဲ့ဖျားလဲအဲ့ဒီဖျားတဘာဘာကဲဆိုဖြစ်မှာပဲဆိုပြီးတော့ဝါကြွားတာဒါပေမဲ့အဲ့ဒီတိုက်ပွဲမှာဟေစကိလို့စစ်ပွဲမှာအနိုင်ရခြင်းအပြင်ဘုရားသခင်ကပါဖော်ပြလိုက်တယ်ငါထာဝရဘုရားသည်တခြားသောဘုရားများနဲ့မတူဘဲနဲ့ငါထာဝရဘုရားသည်ဘုရားသခင်ဖြစ်တယ်ဆိုတာကိုစစ်ပွဲမှာအာရှုရိလူမျိုး385,000ကိုတရက်ထဲမှာတုတ်တင်ခြင်းအပြင်ဘုရားသခင်ကသူဒီဘုရားသခင်ဖြစ်ကြောင်းထာဝရဘုရားကသူဒီဘုရားသခင်ဖြစ်ကြောင်းသက်သေထူပြခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တာပါလေ။ယာကုပ်ရဲ့အသက်တာကိုစကားတော်အားဖြင့်အဆက်အသွယ်ပြုတဲ့ဘုရားစကားတော်အားဖြင့်အားပေးတဲ့ဘုရားစကားတော်အားဖြင့်စိတ်ချမှုပေးတဲ့ဘုရားဟာယာကုပ်ကိုအမီနာမနဲ့တကွသိတယ်လို့ဘုရားတကာရဲ့အထက်မှာရှိတဲ့ဘုရားလည်းဖြစ်ပါတယ်။ကဲနောက်တစ်ခုကြည့်အောင်46 3ကိုပြန်ဖတ်ပေးပါ။ကပောက်46 3ထာဝရဘုရားကလည်းငါသည်ဘုရားသခင်ဖြစ်၏သင်ရဲ့ဘာ၏ဘုရားသခင်ဖြစ်၏အဲဂုတ္တုပြည်သို့သွားရမည့်အခွင့်ကိုမစိုးရိမ်နဲ့ငါသည်ထိုပြည်၌သင်ကိုလူမျိုးကြီးဖြစ်စေပြီကပောက်46 3ဖြစ်ပါတယ်ဟုတ်ပြီစကားတော်အားဖြင့်ယာကုပ်ကိုစစ်မှန်တဲ့စိတ်ချမှုပေးတဲ့ဘုရားဟာယာကုပ်ကိုအမီနာမနဲ့တကွာတည်တယ်ဟာလေလုယာပြီးယာကုပ်ကိုစကားတော်အားဖြင့်ထိတွေ့တဲ့ဘုရားဟာဘုရားတကာတို့ရဲ့အထက်မှာရှိတဲ့ဘုရားဖြစ်တယ်ဘုရားရှင်နာမပုံကြည်ပါစေယာကုပ်ကိုစကားတော်အားဖြင့်စကားပြောတဲ့ဘုရားတုတ်ထိတဲ့ဘုရားစစ်မှန်တဲ့စိတ်ချမှုပေးတဲ့ဘုရားယာကုပ်ကိုတတိနဲ့ကြည့်ရှုတဲ့ဘုရားဖြစ်ပါတယ်အဲ့ဒါဗမာတွေ့ရတယ်အဲ့မှာကျွန်တော်နှစ်ချက်လေးပေးထားတယ်ယာကုပ်ရဲ့လိုအပ်ချက်ကိုသိတဲ့ဘုရားဖြစ်တယ်ကျွန်တော်ရေးပေးချက်ပါတယ်လိုအပ်ချက်ကိုသိတယ်အမှကိုခန္ဓာရဲ့လိုအပ်ချက်စိတ်ရဲ့လိုအပ်ချက်ဝိညာဉ်ရဲ့လိုအပ်ချက်ကိုသိတယ်ကိုခန္ဓာရဲ့လိုအပ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်ဖတ်ပေးချင်ပါတယ်ယာကုပ်ရဲ့ကိုခန္ဓာနဲ့ပတ်သက်ပြီးလိုအပ်ချက်ဘာတွေ့ရလဲဆိုရင်အပိုင်ငယ်၄မှာအဲ
ကုတ်တုပြည်တို့တင်တဲ့အတူငါသွားမိတဖန်ငါဆောင်ခဲ့အောင်မိအထူးသဖြင့်တော့ငါမင်းနဲ့ဒီအကုတ်တုပြည်သွားမယ်ငါဆောင်ခဲ့မယ်နောက်သူဆက်ပြောတယ်ယောသတ်ဒီမိမိလက်ကိုတင်းမျက်စိပေါ်မှာတင်ရလိမ့်မည်ပြောချင်တာကသူ့ဘဝရဲ့နောက်ဆုံးအချိန်နာရီအထိသူရဲ့ချစ်လှစွာသောသားယောသတ်နာမှာသူရှိနေတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေသူ့ရဲ့ကိုယ်ခန္ဓာလိုအပ်ချက်ကိုသိတယ်ဘာဆိုရင်လူကသာအကုတ်တုတိုင်းပြီးသွားပြီမဲ့ယာကုပ်ရဲ့စိတ်ထဲမှာတော့သူခေါင်းချတဲ့တနေ့မှာခါနန်ပြီးမှပြန်ခေါင်းချဖို့သူစဉ်းစားထားပြီးသားဖြစ်ဒါတွေအားလုံးဘုရားသိတယ်နော်အဲ့ဒါဘာပြောလဲဆောင်ခဲ့အောင်မီယောသတ်ဟာတင့်မျက်စိပေါ်မှာသူ့လက်ကိုတင်ရလိမ့်မယ်ဒါသူ့ကိုယ်ခန္ဓာနဲ့ပတ်သက်တဲ့လိုအပ်ချက်ကိုဘုရားပြောတာဖြစ်နောက်စိတ်နဲ့ပတ်သက်ပြီးသူ့စိတ်ထဲမှာလောလောဆယ်လမ်းတစ်ခုလက်မှာစိုးရိမ်နေဒါကြောင့်ဘာပြောလဲမစိုးရိမ်နဲ့ကျွန်တော်ရေးပြမယ်ကိုယ်ခန္ဓာနဲ့ပတ်သက်ပြီးတော့လိုအပ်ချက်ကိုသိတယ်စိတ်နဲ့ပတ်သက်တဲ့လိုအပ်ချက်ကိုသိတယ်ဝိညာဉ်နဲ့ပတ်သက်တဲ့လိုအပ်ချက်ကိုသိတယ်ကိုယ်ခန္ဓာနဲ့ပတ်သက်တဲ့လိုအပ်ချက်ကဆောင်ခဲ့အောင်ပြီးတင်ရလိမ့်မယ်သူ့အသက်တာနဲ့ပတ်သက်ပြီးသူစိုးရိမ်နေတာငါဘလို့အသက်ရှင်ရမလဲငါခန္ဓာပြီးကိုငါခန္ဓာကိုပြန်ရအောင်မလားဒါသူစိုးရိမ်တာဒါဒီအရာတွေပေါ်မှာဘုရားကဆောင်ခဲ့အောင်မယ်ဆိုတဲ့စကားအရာအခုတို့တိုင်းပြီးကိုမင်းသွားပြီးမယ်မင်းခန္ဓာပြီးပြန်ရအောင်မယ်မင်းသားယောသတ်ကမင်းရဲ့နောက်ဆုံးအချိန်ထိမင်းနဲ့အတူရှိမယ်မင်းကိုတာဝန်ယူမယ်ဒါဘုရားပြောတယ်နောက်စိတ်ပိုင်းဆိုင်ရာစိုးရိမ်မှုကိုဘာပြောလဲမစိုးရိမ်နဲ့မစိုးရိမ်နဲ့ဆိုတဲ့စကားဒီစိတ်ပိုင်းဆိုင်ရာလိုအပ်ချက်အတွက်ဘုရားပေးတာဖြစ်တယ်နောက်ဝိညာဉ်နဲ့ပတ်သက်ပြီးတော့ဘာပြောလဲငါဒီဘုရားသခင်ပြီးဘာပြောလဲသင်အဘဤဘုရားသခင်ငါဟာဘုရားဖြစ်ပြီးတော့တတ်နေနေတဲ့ဘုရားမဟုတ်ဘူးငါဟာဘုရားနည်းနည်းဝေးသေးတယ်လို့ပြောလို့ရပြီးတော့ဘာပြောလဲမင်းအဘရဲ့ဘုရားဣဇက်ရဲ့ဘုရားဆိုတော့နီးလာပြီငါဘုရားမင်းအဘရဲ့ဘုရားဆိုတော့ဟောဘုရားကစัจ java ထဲမှာဟလားသူ့ဘာသူရပ်တည်ပြီးရှိနေတယ်မှန်တယ်ဘုရားရဲ့တည်ရှိမှုကိုယာကုပ်သိမယ်ပြီးရင်သူ့အဘရဲ့ဘုရားဆိုတော့ငါအဖေကိုးကွယ်ခဲ့တဲ့ဘုရားပါလားတနည်းအောင်ညွှန်ပြနေတော့မယ်နောက်ဆုံးတစ်ချက်ကတော့အကောင်းဆုံးပဲတင်နဲ့အတူငါသွားပြီဒါကတော့အများကောင်းတယ်ငါဖျားမင်းဖေရဖျားဖြစ်ခဲ့တဲ့ဖျားအခုလောလောဆယ်မင်းနဲ့အတူအဂုတ်တုခီးစင်မှာပါလာတဲ့ဖျားပြောချင်တာပါလေမင်းရဲ့ဖျားလည်းဖြစ်တယ်အရှင်နာမှာတာရဲ့ပုံကြည့်ပါစေယာကုပ်ရဲ့ဝိညာဉ်ရေးရာနဲ့ပတ်သက်တဲ့လိုအပ်ချက်ကိုဖျားကဖြည့်ဆည်းပေးတယ်ခန္ဓာပိုင်းဆိုင်ရာလိုအပ်ချက်ဆောင်ခဲ့အောင်မယ်ယောသတ်ဟာတင်းမျက်စိပေါ်မှာသူ့လက်ကိုတင်ရလိုက်မယ်စိတ်ပိုင်းဆိုင်ရာလိုအပ်ချက်မစိုးရိမ်နဲ့ဝိညာဉ်ရေးရာလိုအပ်ချက်ငါဒီဖျားသခင်တင့်အဘရဲ့ဖျားသခင်တင်နဲ့အတူအဂုတ်တုပြည်ကိုသွားမယ်ဘုရားသခင်အရှင်နာမှာပုံကြည့်ပါစေ။နောက်ဘုရားသခင်ကဘာဖြစ်သေးလဲ။ဘုရားသခင်ရဲ့တတိနဲ့ကြည့်ရှုမှုအောက်မှာတာဝန်ယူမှုရှိတယ်။တာဝန်ယူမှုရှိတယ်။စောစောလည်းကျွန်တော်ပြောပြီးသွားပါပြီ။46အခန်းကြီး46အပိုင်းငယ်3မှာသင်အဘဤဖျားသခင်အဲ့ဒီစာသားဘာကိုပြောချင်လဲဖျားသခင်သည်အတိတ်တုန်းကယာကုပ်တို့မိသားစုကိုတာဝန်ယူခဲ့တယ်ဆိုတာဖော်ပြပေးချင်တာဖြစ်တယ်ပြီးတော့သင်နဲ့အတူယခုအဂုတ်တုတိုင်းပြည်ကိုသွားမယ်လို့ပြောတဲ့အတွက်ကြောင့်ပြစ္ဆုတ်ပံမှာလည်းဘုရားသခင်ကတာဝန်ယူနေတာဖြစ်တယ်။ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာခါနန်ပြည်သည်မြောက်ပိုင်းမှာရှိပြီးအဂုတ်တုတိုင်းပြည်ကတောင်ပိုင်းမှာရှိတဲ့အတွက်ကြောင့်ခါနန်ပြည်ကလည်းအဂုတ်တုတိုင်းပြည်ကိုသွားတိုင်းမှာကျမ်းစာကဘာပြောလဲ။ဂိုးတောင်းနှိပ်သွားတာပြီးရင်သင်နဲ့အတူသွားမယ်သင်ကိုဆောင်ခဲ့အောင်မလို့ပြောတဲ့ခါမှာ bring up အဂုတ်တုတိုင်းပြည်ကနေခါနန်ပြည်ပြန်လာတာကအပေါ်ကိုပြန်တက်လာတာအဆုံးအဆန်းဒါကြောင့်ဒီမှာအစုံကိုယဉ်ညွှန်းတဲ့ go down ဆိုတဲ့စကားလုံးကို2ချိန်သုံးထားတယ်အဆန်ကိုယဉ်ညွှန်းတဲ့ bring up ဆိုတဲ့စကားကို1ချိန်သုံးထားတယ်ပြ
ေရှား43ပိုင်ငယ်နှစ်ဖတ်ပေးဗလားေရှား43ပိုင်ငယ် ခြေကိုလျှောက်သွားတော့အခါတင်းတဲ့အတူမရှိမြစ်တို့ကိုလျှောက်သွားတော့အခါမနစ်မမိုးရမိကိုချင်းနေတော့အခါလည်းမလောင်ရမိလျန်ဒီမနှိရ ဟုတ်ပြီပြောချင်တာပါလေသွားလေရာမှာဖယားကအတူရှိမယ်လို့ပြောချင်တာဖြစ်ပါတယ်ကိုတောင်းလို့ခေါ်တဲ့အမြင့်အကျဆင်းသွားတဲ့အခြေအနေဖယားပါတယ်ဘရင်းနာအမြင့်အတက်ဒါကြောင့်မချင်းတစ်ပုတ်တောင်ရှိရလေအမြင့်အနှိမ့်အတက်ကျခရိယန်တက်တာကအမြင့်အနှိမ့်အတက်ကျတွေနဲ့ဖွဲ့စည်းထားတယ်တစ်ခါကမြင့်တဲ့အချိန်ရှိမယ်တစ်ခါကကြားတဲ့အချိန်ရှိမယ်တစ်ခါကကြားတဲ့အချိန်ရှိမယ်တစ်ခါကမြင့်တဲ့အချိန်ရှိမယ်အနေမြင့်အတက်ကျတွေနဲ့ဖွဲ့စည်းထားတဲ့အတက်တာမိတ်ဆွေဘလောက်ပဲမြင့်ဘလောက်ပဲနေဘလောက်ပဲတက်ဘလောက်ပဲကြာတတိချမှာကမိတ်ဆွေရဲ့အနေမြင့်အတက်ကျဆိုတဲ့ဝิญဉ်ပိုင်းဆိုင်ရာအခြေအနေတိုင်းမှာဖယားသခင်ကအတူပါရှိပေးနေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ပြစ္ဆုတ်ပံတင်တဲ့အတူသွားမယ်အနာဂတ်မှာပြောတယ်ဆောင်ခဲ့အောင်မယ်တင်ရလိမ့်မယ်ဒီအထူးသဖြင့်ဆောင်ခဲ့အောင်မယ်ဆိုတဲ့စကားကဖယားကယာကုပ်ရဲ့အနာဂတ်ကိုလည်းတာဝန်ယူနေတယ်ဒါကြောင့်ယာကုပ်ရဲ့ကျွန်တော်ရေးပြလိုက်မယ်ယာကုပ်ရဲ့ပြစ္ဆုတ်ပံယာကုပ်ရဲ့အတိတ်ယာကုပ်ရဲ့ပြစ္ဆုတ်ပံယာကုပ်ရဲ့အနာဂတ်ကျွန်တော်နေရာမဆတော့လို့အသေးစိတ်တော့မရေးတော့ဘူးတင်ပါကြီးဖျားဒါအတိတ်ကိုတာဝန်ယူခဲ့တဲ့ဖျားတင်နဲ့အတူသွားမဲ့ဖျားပြစ္ဆုတ်ပံကိုလည်းတာဝန်ယူနေတဲ့ဖျားဆောင်ခဲ့အောင်မယ်တင်ရလိမ့်မယ်အနာဂတ်ကိုလည်းတာဝန်ယူအောင်မဲ့ဖျားဖြစ်ပါတယ်။ရှင်နာမတာရီပုံကြည့်ပါစေ။ဒီစစ်မှန်တဲ့စိတ်ချမှုကိုစကားတော်နဲ့ယာကုပ်ရရှိပြီးမှယာကုပ်ကအေဂုတ်တုတိုင်းပြည်ကိုစိန်ခေါ်မှုအသစ်တွေနဲ့သွားခဲ့ရတယ်ကျွန်တော်ဖော်ပြချင်ယာကုပ်ဒီဖျားရဲ့စစ်မှန်တဲ့စိတ်ချမှုကိုရထားခဲ့တဲ့သူပြီးအေဂုတ်တုတိုင်းပြည်မှာသူ့ရဲ့အနာဂတ်နေ့ရက်တွေကိုစုစုပေါင်းကျွန်တော်ကြည့်မယ်ဆိုရင်18နှစ်ပေါ့18နှစ်လုံးယာကုပ်ဒီစိန်ခေါ်မှုများရှိရာအေဂုတ်တုတိုင်းပြည်မှာအောင်မြင်စွာအသက်ရှင်သွားတယ်ဆိုတာတမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကလေးဖြစ်ပါတယ်အေဂုတ်တုပြည်နဲ့အလားတန်တူတဲ့မေလ15ရက်နေ့နောက်ပိုင်းကိုဗစ်အလွန်ကာလတွေကကျွန်တော်တို့ကအရှိမစောင့်နေပါတယ်စိန်ခေါ်မှုတွေပါအပြောင်းအလဲတွေပါစိန်ခေါ်မှုနဲ့အပြောင်းအလဲကိုတော့ကျွန်တော်တို့ရှောင်လို့မရရင်ဆိုင်ရတော့မယ်အဲ့တော့ကျွန်တော်မှဝိတ်ရှိဖို့လိုတယ်အဲ့ဒီဝိတ်ကဘယ်ရလာမလဲနှုတ်ကပတ်တော်ကနေရနိုင်တဲ့ခရားသခင်နဲ့မိသားစုဖွဲ့ခြင်းကအားဖြစ်တာလည်းရနိုင်တဲ့စစ်မှန်တဲ့စိတ်ချမှုဖြစ်ပါတယ်ဒါကြောင့် lockdown ကာလမှာ download တွေမှန်မှန်ဆွဲဖို့လိုပါတယ်အရင်တော့အသက်တာဘယ်လိုပဲရှင်ခဲ့ဒီကာလမှာအကောင်းဆုံးကျွန်တော်အသက်တာကိုတိဆောက်ခွင့်ရပါတယ်အိုးမကွာအိမ်မကွာနေတဲ့ကာလကျန်းစာဖတ်နိုင်တယ်စုအရင်ထက်ပိုတောင်းနိုင်တယ်မိသားစုပို့ပြီးမိသားစုဖွဲ့နိုင်တယ်ဒီကာလကဝิญဉ်ပိုင်းဆိုင်ရာအတွက်ဘုရားကအာသိအင်သစ်တွေမွေးဖို့ကျွန်တော်တို့ကို special ပြင်ဆင်ထားတဲ့2လသင်တန်း100ကာလ3လသင်တန်း100ကာလရက်40တပည့်တော်သင်တန်း100ကာလလို့ကျွန်တော်တင်စားပြီးပြောချင်ဒီကာလကတကယ်ကြီးမားတဲ့ကောင်းကြီးဖြစ်ပါတယ်ဒီကာလကကိုဗစ်အလွန်မှာလူတွေရဲ့ဝิญဉ်ပိုင်းဆိုင်ရာအခြေအနေကိုခြားနာသွားစေမှာဖြစ်ပါတယ်ဒီကာလမှာဖခင်နဲ့မှန်ဖခင်နဲ့ညာမိသားစုဖွဲ့ခဲ့တဲ့လူတွေရဲ့ဝิญဉ်ပိုင်းဆိုင်ရာအခြေအနေနဲ့ဒီကာလမှာဖြစ်တယ်လို့အသက်ရှင်ခဲ့တဲ့သူတွေအီယောလုပ်ခဲ့တဲ့သူတွေဒီကာလကိုဘာမှမသိဘဲနဲ့ဖြတ်တန်းခဲ့တဲ့သူတွေရဲ့ဝิญဉ်ပိုင်းဆိုင်ရာအခြေအနေကမိုးနဲ့မြေလို့ကွာသွားမှာဖြစ်ပါတယ်။ဒါဒီကာလကကျွန်တော်ဝิญဉ်ပိုင်းဆိုင်ရာအခြေအနေတွေကိုကြီးမားတဲ့အပြောင်းအလဲဖြစ်စေတဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့စစ်မှန်တဲ့စိတ်ချမှုတွေကိုနှုတ်ပတ်တော်အားဖြင့်ကျွန်တော်တို့တရက်ပြီးတရက်အသက်တာထဲမှာတိဆောက်ရယူကြရအောင်။ဘာလို့လဲမကြခင်ရင်ဆိုင်ရတော့မယ်။ဟာလားစိန်ခေါ်မှုတွေနဲ့ပြည့်နှက်နေတဲ့အပြောင်းအလဲတွေနဲ့မွမ်းမံစီချေထားတဲ့ဟာလားအနာဂတ်ကိုကျွန်တော်တို့ယုံကြည်စိတ်ချမှုအပြည့်နဲ့ရင်ဆိုင်ကျော်လွှားကြရအောင်။ဘာလို့လဲကျွန်တော်ကိုးကွယ်တဲ့ဘုရားဟာကျွန်တော်တို့ကိုအမိနဲ့တကွာပြီးတယ်။သူဒီဘုရားတကာရဲ့အထက်မှာရှိတယ်။သူဟာကျွန်တော်တို့ကြီးနဲ့ကြည်ရှိတဲ့ဘုရားဖြစ်ပါတယ်။ဒါကြောင့်ထိုဘုရားကိုမိဝဲစိကပ်ပြီးထိုဘုရားသခင်ထံကနေရရှိထားတဲ့စိတ်ချပေးချမှုများနဲ့စိန်ခေါ်မှုနဲ့ပြည့်နှက်နေတဲ့အနာဂတ်ကိုအကောင်းဆုံးရင်ဆိုင်ကြဖို့ရကျွန်တော်တို့ဘက်တော်အဖြစ်တိုက်တွန်းအားပေးချင်ပါတယ်။ဘက်တော်အားပေးရောက်တိုင်းပါဘုရားရှင်ကောင်းချီးပေးပါစေ။ခဏလေးဆုတောင်းအနံ့ဖြစ်ပါတယ်။ယေရှုရှင်ဖကိုတော့ကိုယေရှုတင်ကျွန်တော်ကိုချီးပါလေ။ဒီနေ့မှလည်းနမောတော်နဲ့ဆုယုံပြီးတော့မှ
ရာကုတ်ရဲ့အသက်တာကိုအခြေပြုပြီးတော့မှဘုရားသခင်စင်ခေါ်မှုများကြားမှာစစ်မှန်သောစိတ်ချမှုဆိုတဲ့နှုတ်ပတ်တော်နဲ့သားတို့ကျမ်းစာကိုလေ့လာခွင့်ရခဲ့ပါတယ်။ကိုရောလောကကြီးမှာစင်ခေါ်မှုတွေအပြည့်ရှိပါတယ်။အပြောင်းအလဲတွေလည်းမြောက်များစွာဖြစ်ပျက်နေပါတယ်။ဒီစင်ခေါ်မှုတွေဒီအပြောင်းအလဲတွေကိုသားတို့မှန်ကန်တဲ့တုတ်ပြန်မှုနဲ့ရင်ဆိုင်ကြော်လွှားအောင်မြင်နိုင်ဖို့အတွက်သားတို့မှာလိုအပ်နေတဲ့တစ်ခုတည်းသောအရာကတော့ကိုရောဖျားပေးတဲ့နှုတ်ပတ်တော်ကနေတဆင့်ကိုရောဖျားသားတို့ကိုနေ့စဉ်ပေးနေတဲ့စိတ်ချပေးချမှုပဲဖြစ်ပါတယ်။ဒါကြောင့်ကိုရောဖျားဒီကာလမှာသားတို့ဒီကိုရိုနာမှန်ကန်စွာမိတ္တရာဖွဲ့ခြင်းနှုတ်ပတ်တော်များကိုပုံမှန်ခံယူခြင်းအဖြစ်ရရှိထားတဲ့အသက်တာရဲ့စိတ်ချပေးချမှုများဟာမနက်ဖြန်တစ်ပတ်ခါမှစာ၍လာမယ့်နိုင်ငံကာလမှာရင်ဆိုင်ရမယ့်ပြောင်းလဲမှုတွေစိန်ခေါ်မှုတွေကိုကိုရှင်ဖျားမြင်တွေ့နိုင်ဖို့အတွက်တုတ်ပြန်နိုင်ဖို့အတွက်လုံလောက်တဲ့အစွမ်းတတ္တိကိုကိုရောဖျားဒီပေးသနာထားတဲ့အတွက်ကြောင့်ဂျေဇုတော်ကိုချီးမွမ်းပါတယ်။တက်တော်ထဲမှာသားတို့ရဲ့ပထမကျမ်းစာလေ့လာမှုအခြေအနေကိုပြန်လည်ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ဂျေဇုကြီးမားကြောင့်ဝန်ခံတဲ့ရှင်ယေရှုဘုရားရဲ့သောနာမနဲ့ချီးမွမ်းတဲ့အခြေအနေကိုလက်တော်၌ဆက်ကပ်အနံ့ပါတယ်။အဖထာဝရမြတ်စွာဘုရားရှင်။ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ။